ဘုရားသခင်ကောင်းမြတ်ပါပဲလို့ကျွန်တော်ဝင်ခံလာဘုရားပါပဲကျွန်တော်ဖတ်ပြီးတော့မေးဖို့မေးခြင်းတယ်ဘုရားသခင်ဘက်ကအကောင်းဆုံးနဲ့အမြတ်ဆုံးကဘာဖြစ်လဲဘုရားသခင်ဘက်ကအကောင်းဆုံးနဲ့အမြတ်ဆုံးကဘာဖြစ်လဲကျွန်တော်ဘက်ကတော့အကောင်းဆုံးနဲ့မြတ်ဆုံးကဘုရားဖြစ်တယ်လို့ဝင်ခံလာပြီးသွားပြီနော်အကောင်းဆုံးနဲ့မြတ်ဆုံးကဘာလို့လဲဘုရားသခင်လို့ကျွန်တော်ဝင်ခံလာပြီးဆိုရင်ဘုရားဘက်ကအကောင်းဆုံးနဲ့အမြတ်ဆုံးကဘာလို့လဲဘုရားတရားဟုတ်ပြီဘာလို့လဲဘုရားသူရဲ့အသွေးတော်နဲ့ရွေးဝယ်တဲ့သူတွေကသူ့အတွက်ဘာဖြစ်လဲအကောင်းဆုံးနဲ့အမြတ်ဆုံးအာမင်အာမင်ဆိုဘုရားကကောင်းငင်နဲ့ကောင်းငင်နဲ့ဆိုင်တဲ့အရာတွေကိုသူကမွေထားဦးရည်ကြီးနဲ့မြည်ကြီးနဲ့ပေါ်မှာရှိတဲ့အရာတွေဘာဖြစ်လဲဝယ်ထားအောင်သူ့အသွေးနဲ့ဝယ်ထားတာဘယ်သူပဲရှိလဲလူပဲလူပဲရှိတယ်အာမင်တကယ်ဒီအသွေးနဲ့ဝယ်ကြီးခံတဲ့သူဟာဘုရားသခင်ရဲ့အကောင်းဆုံးနဲ့အမျက်ဆုံးဖြစ်တယ်တကယ်ကျွန်တော်ဘက်ကအကောင်းဆုံးနဲ့အမျက်ဆုံးဘယ်သူပဲဖြစ်သွားလဲဘုရားကဖြစ်သွားနော်ဘုရားဘက်ကကျွန်တော်တို့အကောင်းဆုံးအမျက်ဆုံးတို့တန်ဖိုးထားတယ်ဆိုရင်ကျွန်တော်ဘက်ကလည်းသူ့ကိုအကောင်းဆုံးနဲ့အမျက်ဆုံးဘာဖြစ်လဲတန်ဖိုးထားရပထမဆုံးရှင်ဘောလူကယေရှုကိုသိတဲ့ပညာဘလောက်မြတ်သလဲခတ်သိမ်းသောအရာကိုငါဘာလို့သတ်မှတ်လိုက်လဲဟဲ့ရှုံးစီတကယ်သူသတ်မှတ်လိုက်ပြီရှင်းရှင်းပြောမယ်ဘလို့သတ်မှတ်လဲမစင်မဲကွာယေရှုနဲ့ခတ်သိမ်းသောအရာရှင်းလာရင်ခတ်သိမ်းသောအရာဘာဖြစ်လဲရှုံးသွားပြီကျောင်းလေးကစားကျွန်တော်ကဘာစိတ်ဝင်စားရလဲဆိုရင်တားတော်နေတကွာခတ်သိမ်းသောအရာတို့ငါတို့ကမပေးပဲဘယ်သူနေတော်မူသည်ဆိုတော့တားတော်နေတကွာဘာလဲခတ်သိမ်းသောအရာဆိုယေရှုရရင်ကျွန်တော်ဘာရောက်ဖို့ရှိသေးလဲသိတော့ရပါဗျာဆိုကျွန်တော်တို့ကအဲ့ဒါပေါ်မှာဘာဖြစ်လဲကျဉ်တ်တယ်အားရဒါပေမဲ့နည်းနည်းလေးရင့်ကျက်လာတဲ့ခါကျတော့ကျွန်တော်တို့ကခတ်သိမ်းတော့ရဖြုတ်ပလိုက်ပြီဘာပဲကြံတော့လဲယေရှုပဲကြံတော့အာမင်အာမင်ယေရှုသာလေကျွန်တော်တို့ကဘာဖြစ်လဲအမြတ်ဆုံးနဲ့တောင်းဖို့ဖြစ်ပါအာမင်ဆိုကရိညာပြန်မှာကျွန်တော်ဆက်ပြီးတော့မှမနေ့ကနော်ဖိုင်လေးတွေဆက်ပြီးသွားခြင်းကျောင်းလေးချင်းဘယ်မျိုးရှိလဲ3မျိုးမျိုးလဲ3မျိုးနံပါတ်1ဘာပြောင်းလဲခြင်းလဲဖြစ်ပြောင်းလဲခြင်းအဖြစ်ပြောင်းလဲခြင်းဘုသူ့မြင်မှာပြောင်းလဲလဲဘုရားမြင်မှာဘုသူ့လှုပ်ဆောင်ခြင်းနဲ့ပြောင်းလဲလဲဘုရားလှုပ်ဆောင်ခြင်းဘုသူ့စကားနဲ့ခံရလဲဘုရားစကားခံရမယ်ဆိုတော့လူဘယ်နှယောက်ပေါ်ချေပြူရလဲ3ယောက်3ယောက်ဘယ်နှယောက်လဲ2ယောက်2ယောက်လူဘယ်နှယောက်လဲ2ယောက်ပထမလူကဘယ်လူလဲအာလံအာလံကဘာလူမျိုးလဲဘာလူမျိုးမှမဟုတ်ဘူးပထမလူနောက်တစ်ယောက်ဘယ်သူလဲယေရှုကဘာလူမျိုးလဲဒုတိယဘယ်ယေရှုကဘာလူမျိုးဒုတိယလူပထမလူကဖန်ဆင်းခံလူဒုတိယလူကဖန်ဆင်းခံသူကလူစားပြီးခံရတဲ့ဘာဖြစ်လဲလူပထမလူကကောင်းကောင်းပြည့်သည်ကိုစားတယ်ဒုတိယလူကကားတိုင်းမှာသေခံလိုက်ကဲပြောကြည့်နံပါတ်1အာဒံအပြစ်ဘာတရားလဲဒုတိယယေရှုအပြစ်ယေရှုအပြစ်နံပါတ်2အာဒံအပြစ်ဖြစ်တာဘုရားယေရှုအပြင်ဘုရားသာနောက်တော့အာရန်ပြင်အာမင်ပါယေရှုအပြင်ဘုရားမလေးအာရန်ပြင်အပြင်ပါအပြင်ရှိတော်သူယေရှုအပြင်ဘုရားသာတို့မငါအာရန်ပြင်ဘုရားယေရှုအပြင်ဘုရားတပီလားတပီအေးဒါအဖြစ်ကြောင်းလဲခြင်းလို့ခေါ်တယ်အဖြစ်ကြောင်းလဲပြီးတဲ့နောက်မှာနံပါတ်1ဘာထားလိုက်မလဲစိတ်ကြောင်းလဲဟုတ်ပြီစိတ်ကြောင်းလဲခြင်းဆိုတာနောက်ကနေဘာဖြစ်လဲထားလဲစိတ်ပြောင်းလဲခြင်းဆိုတာဘာကိုပြောတာလဲစိတ်ပြောင်းလဲခြင်းဆိုတာဘာကိုပြောတာလဲရှင်တော်ဝိညာဉ်တော်ဖျားမရှိတဲ့စိတ်ကနေဖျားရှိတဲ့စိတ်ဖျားကိုမချစ်တဲ့စိတ်ကနေဖျားရှိတဲ့စိတ်ဖျားကိုမကြောက်တဲ့စိတ်ကနေဖျားရှိတဲ့စိတ်ဖျားကိုမယုံတဲ့စိတ်ကနေဖျားရှိတဲ့စိတ်အဲ့ဒါဘာလို့ခေါ်လဲစိတ်ပြောင်းလဲခြင်းဒါအဖြစ်ပြောင်းလဲတဲ့ဖျားသခင်သာမီးမှန်ရင်နောက်ထပ်ဘာပြောင်းလဲလဲစိတ်ပြောင်းလဲစိတ်ပြောင်းလဲခြင်းဘာနဲ့ရလဲသန့်ရှင်းသောဝိညာဉ်တော်နဲ့နှုတ်ဖတ်ကြအောင်ယေစီဂျီလာကိုကြည့်အောင်ယေစီဂျီလာ36ယေစီဂျီလာနဂတိကျမ်းခန်းကြီး36ငွေ26နဲ့29ယေစီဂျီလာနဂတိကျမ်းခန်းကြီး36ငွေ26နဲ့29စေနလုံးတေကိုမာတေမီသဘောတေကိုသွေးသားမီတေကိုခန္ဓာသက်ကကြောက်လုံးကိုနှုတ်၍တားလုံးကိုပေးမီမာဝီကိုလည်းတေကိုဆဲတော်သူပေးမီတေ
စိတ်နှလုံးအသစ်ဘာအသစ်လဲစိတ်နှလုံးအသစ်စိတ်နှလုံးအသစ်ကနေဘာဖြစ်လာလဲသဘောအသစ်သဘောအသစ်ဆိုလိုတာသဘောအသစ်ကယင်လားစိတ်နှလုံးအသစ်ကယင်လားစိတ်နှလုံးအသစ်စိတ်နှလုံးအသစ်ဖြစ်ရင်ဘာထွက်လာလဲသဘောအသစ်ထွက်လာအဲ့ဒီစိတ်နှလုံးအသစ်နဲ့သဘောအသစ်ကဘာတူပေးတာလဲဖျားပါဟုတ်တယ်ငါဆိုတာဘာတူလဲဖျားငါပေးမိအဲ့ဒီငါဆိုတာဘာသူပြောတာလဲဖယားတော့စိတ်နှလုံးအသစ်ဖြစ်အောင်လူကလှုပ်ယူရတာလားဖယားကပေးတာလားဖယားကပေးတာဟေးဖယားကပေးမှရတဲ့စိတ်ဘာလို့ခေါ်လဲစိတ်နှလုံးအသစ်ဆိုတော့ဖယားသခင်ကစိတ်နှလုံးအသစ်ကိုဘယ်လိုပေးလိုက်လဲနစနေခုနေတပတ်နစနေခုနေစိတ်နှလုံးအသစ်ပြောင်းဘာဝင်ဒီကိုလဲဒီဘက်ကဲလို့ခြင်းလေးတွင်ဒီလိုဒီအိုင်ဖယားလာလို့လိုက်မာစီဘုံကျေတို့ကိုစောင့်ရှောက်ကြတယ်ဆိုတော့ဘာနဲ့ပေးလိုက်လဲငါဝိညာဉ်ကိုသူတို့ကဲသို့ပေးလိုက်ဆိုတော့တန်ရှင်းသောဝိညာဉ်တော်ချင်းကိုလာတဲ့အတွက်ကြောင့်ဖေလန်းတွေကိုလိုက်လျှောက်လာလဲငါဤတရားကဆိုဝိညာဉ်တော်မရှိရင်ကိုလန်းကိုလျှောက်ပဲကိုသွားတဲ့နေရာကိုသွားတယ်ဖယားတရားဆိုလုံးဝပြီးမဆိုင်ဘူးဒါပေမဲ့ဝိညာဉ်တော်ချင်းဝင်လာတဲ့အခါမှာဖယားနဲ့သူ့ရဲ့နှုတ်ကပတ်တရားကိုဘာဖြစ်လဲမျက်မှောက်ပြုတ်လာဆိုဖယားသခင်သွေးဆောင်ရဲ့အဲ့သွေးဆောင်တဲ့လမ်းကိုဘာဖြစ်လဲလိုက်လာဘယ်ဝိညာဉ်တော်မရှိဘုရားကသူ့ကိုသွေးဆောင်လို့မရဘူး။ဒါကြိမ်မှာရှိတဲ့လူတွေကဘုရားသားမှန်ရင်ဘာပြောင်းလဲရပြီလဲ။စိတ်ပြောင်းလဲခြင်းပြီ။ဆိုစိတ်ပြောင်းလဲခြင်းနဲ့ပတ်သက်ရင်စိတ်နှလုံးအခြေအနေ၃မျိုးဆက်လေ့လာအောင်နော်။စိတ်နှလုံးအခြေအနေ။စိတ်နှလုံးအခြေအနေ၃မျိုးတိတ်ပြစ်စုပ်ပန်အဲ့စုပ်ပန်မြားလားမြားလားဘာမြားဘူးမြားဘူးရှိသေးတယ်အပြောင်ရှိသေးလားအပြားအပြားအကုန်ပြီးတယ်ဘာမရှိအနာကအတိတ်ပြစ်စုံပန်အတိတ်ဆိုတာဘာလဲနော်ပြေရာခရစ်တော်မရခင်ခရစ်တော်မရခင်ရှင်နေပြစ်စုံပန်ခရစ်တော်ရပြီလားဟုတ်ပြီခရစ်တော်ရပြီအနာဂတ်ခရစ်တော်ကြွားလာခြင်းဘယ်သူကြွားလာခြင်းလဲခရစ်တော်ကြွားလာခြင်းဆိုတော့မယ်ကြောင့်ကြည့်အောင်စိတ်နှလုံးအခြေအနေ၃မျိုးအတိတ်မှာကျွန်တော်ရဲ့ခန္ဓာဘာခန္ဓာလဲကျွန်တော်ခန္ဓာဘာခန္ဓာလဲဇာတိခန္ဓာအိုလားအိုရနာလားနာရသေလားသေရယောက်ျားမိန်းမခွဲတာလားအဲ့ဒါဘာခန္ဓာလဲဇာတိခန္ဓာစိတ်ဘာစိတ်လဲဇာတိစိတ်ဇာတိစိတ်ဆိုတာဘယ်လိုစိတ်မျိုးပြောတာလဲဇာတိစိတ်ဆိုတာဘာစိတ်မျိုးပြောတာလဲကိုကောင်းငါကောင်းကိုကောင်းတိတိကျသိဖို့လို့လားယောမခိုင်းရှေးငယ်ခုနှစ်ဖတ်နော်တိတိကျသိအောင်ယောမခိုင်းရှေးငယ်ခုနှစ်ဇာတိစိတ်ဆိုတာဘယ်လိုစိတ်လဲဆိုတော့ကြည့်အောင်ယောမခိုင်းရှေးငယ်ခုနှစ်အမေကြောင့်အမေကြောင့်ဒီလိုပါစာတိပိစေဝရီ
누가 파매? ဘယ်ချက်လဲခုနကဖတ်တော့လားဘယ်ချက်လဲဆက်ချက်ဘယ်ချက်လဲခုနဖတ်တော့လားဘယ်ချက်လဲဆက်ချက်ဘုံချက်ဘုံချက်ဘုံချက်နံပါတ်1ဘုရားသခင်နဲ့ဆက်ချက်ဘယ်ပြောပြောတာလဲ ဘုရားနဲ့ဘာပဲလဲဆန့်ကျင်ဘုရားနဲ့ဆန့်ကျင်နံပါတ်1ဘုရားနဲ့ဘုရားတို့လူသူမလိုက်တတ်ဘုရားတို့လူသူမလိုက်နိုင် မလိုက်နိုင်မလိုက်တဲ့ဆိုတာကလုံးဝမလိုက်ဘူးမလိုက်ကဆိုတဲ့အိပယ်ပါလေလုံးဝမလိုက်ဘူးမလိုက်နိုင်ဆိုတာလိုက်ချင်ရင်လည်းနိုင်လို့မရဘူးဒါကျမ်းပိုက်ဒီမှာတက်နဲ့နိုင်နဲ့တွဲထားတာရှိလားရှိတယ်မဖျားသခင်ဖြစ်ပေါ်သောသူသည်ဒုစရိုက်ကိုမပြုတ်တတ်ဘုသူနဲ့မျိုးစေ့တော်ဒီလက်ရှိဒုစရိုက်ကိုမပြုတ်နိုင်အဲ့ဒါဘုသူလဲဖျားသခင်ဖြစ်ပေါ်စေတဲ့သူ ဘာမပြုတ်တတ်ဘူးလဲဒီစိုက်ကိုမပြုတ်တတ်မပြုတ်နိုင်ဒါမဲ့ဥဒီမှာကျတော့တရားတော်လူဆိုမလိုက်တတ်မလိုက်နိုင်အဲ့ဒါဘာစိတ်ရှိလို့လဲစာရိစိတ်ဒါစာရိစိတ်ရှိတဲ့လူတွေကဘုရားနဲ့အမြင်နာဘာဖြစ်လဲဆန့်ကျင်ဆိုဘုရားကသူ့ကိုယောက်ျားပြောင်ဖန်ဆင်းထားလားဖန်ဆင်းထားလားသူကဘာဖြစ်ခြင်းလဲအချောက်ဖြစ်ခြင်းလဲအဲ့ဘုသူ့ဆန့်ကျင်တာလဲဘုရားဆန့်ကျင်တာ ဆိုတော့ဖယားသခင်ကယောက်ျားနဲ့မိန်းမဟုတ်လားကိုဘာလို့ဆိုလဲခွဲထားတယ်အေးခွဲထားပြီသားနော်ကမ္ဘာဥစ္စာကလေးကလူယောက်ျားနဲ့လူမိန်းပေါ့ပါပဲလဲခွဲထားတယ်အိမ်တော်ဖက်အပြစ်နဲ့ဖယားပါပဲအလိုတော်ရှိတယ်မိသားစုဖြစ်နေတဲ့ပါပဲလဲရှင်စေခြင်းနဲ့ဒါပေမဲ့အခုအမေရိကန်မှာဘာအခွင့်ပေးလိုက်ပြီလဲယောက်ျားချင်းယောက်ျားမိန်းမချင်းမိန်းမအိမ်တော်ပြုဝင်ရှိလားရှိတယ်မိသားစုဖြစ်မလားမဖြစ်န
မမိသားစုဖြစ်စေအောင်မရှိဘူးယောက်ျားတဲ့မိမပေါင်းမဘာဖြစ်မလဲမိသားစုဆိုရင်ကဘာကြီးပေါ်မှာတန်ကြည့်လိုက်ရင်ဖယားသခင်နဲ့ဆန့်ကျင်တဲ့အရာတွေတဖြည်းဖြည်းနည်းလာလားပိုများလာလားပိုများလာပါဘုရားလာပြီးတော့နှုတ်ထွက်တရားလူတိုင်းလိုက်တဲ့လူရှိလားလုံးဝမရှိတော့လိုက်ရှင်လဲလိုက်လို့ဘာဖြစ်လဲမရဘူးအဲ့ဒါကအတိတ်လို့ခေါ်တဲ့ဘာမရခင်လဲပြတ်တော့မရခင်ဖယားသားမဖြစ်ခင်ဘာသာမဖြစ်ခင်လဲကောင်းပြီအခုပြစ္ဆုတ်ပံခွတ်တော်ရပြီလားရပြီဘုရားသားဖြစ်ပြီလဲဘုရားသားဖြစ်ပြီဒါတော့ကျွန်တော်တို့ဒီခန္ဓာပြောင်းမောလားခန္ဓာပြောင်းမောလားပြောင်းမောဘာခန္ဓာလဲဘာခန္ဓာလဲဇာတိခန္ဓာပဲဇာတိခန္ဓာခွတ်တော်မရခင်ကအသားမဲတဲ့သူကခွတ်တော်ရရင်သားပြူသွားလားပြူဘူးသားမပြူဘူးခွတ်တော်မရခင်ကချင်းလူမျိုးခွတ်တော်ရရင်ဘာလိုမျိုးလဲချင်းလူမျိုးပဲလူမျိုးလဲဘာဖြစ်လဲမပြောင်းဘူးအသားရည်လဲဘာဖြစ်လဲမပြောင်းတော့ယောက်ျားမိန်းမလဲဘာဖြစ်လဲမပြောင်းတော့ဒါပေမဲ့ဘာပြောင်းသွားလဲစိတ်ဘာစိတ်မရှိတော့ဘူးလဲဇာတိစိတ်ဘာစိတ်မရှိတော့ဘူးလဲဇာတိစိတ်ဇာတိစိတ်လုံးဝရှိတော့မှန်လားအားရတချို့လူတွေကဖျားသားဖြစ်သွားရင်ဇာတိစိတ်လုံးဝမရှိတော့ဘူးလို့ပြောတဲ့သူတွေရှိလားရှိတယ်ဟုတ်ကဲ့ကျွန်တော်စမ်းလို့ရတယ်စမ်းလို့ရလားရတယ်ဆိုဖျားသားဖြစ်ပေမဲ့ဇာတိစိတ်တဘောရှိသေးလားရှိတယ်ရှိတယ်ဇာတိစိတ်တဘောရှိသေးတယ်ဘာဖြစ်လို့စိတ်ရှိလဲဘာဖြစ်လို့ဇာတိစိတ်ရှိလဲကိုချက်3ချက်အချက်3ချက်ဘယ်နှချက်လဲ3ချက်နံပါတ်1ခန္ဓာမပြောင်းမေးဘူးခန္ဓာမပြောင်းမေးဘူးဘာမပြောင်းမေးဘူးလဲဆိုခရစ်တော်မြတ်ကြီးကဘာခန္ဓာလဲဇာတိခန္ဓာခရစ်တော်ရပြီးတော့ဘာခန္ဓာလဲဇာတိခန္ဓာဆိုဘာမပြောင်းမေးဘူးလဲခန္ဓာမပြောင်းမေးဘူးနံပါတ်2နေရာမပြောင်းသေးဘူး
တော့ကောင်းကင်မှာရှိလားမြေကြီးမှာရှိလားမြေကြီးမှာမြေကြီးမှာရှိတော့မယ်ဖရာသားဒါပေမဲ့ကောင်းကင်မြောက်ဆိုမြေကြီးမှာရှိသေးတယ်နံပါတ်3စာရငရဲမြောက်ပေးပြီစာရရှိလားရှိတယ်ဟောက်တော့ချင်းတကယ်ဆိုဘယ်သူကိုဘာပြောလဲလေဘာပြောလဲရှာခွေတော့ဇာတိစိတ်ကိုပြစ်စေတာကကျွန်တော်အသွေးသားခန္ဓာဇာတိစိတ်ကိုပြစ်စေတာကမြေကြီးအရာဇာတိစိတ်ကိုနိုးဆော်တာဘာလို့လဲစာတန်အဲ့တော့ဘုရားသားမံမြင်မဲ့ဘာစိတ်ရှိသေးလဲ။တပြိုင်တည်းမှာနောက်ထပ်ဘာစိတ်ရလဲ။ဝိညာဉ်စိတ်ရှိလား?ရှိတယ်။ဘာဖြစ်လို့ရှိလဲ?ဘုရားသားဟုတ်တယ်ဘုရားသားဖြစ်တယ်မှာနဲ့ဝိညာဉ်စိတ်ဘာရောက်ရှိလဲ?ရှိနေတယ်။ Right ဘာကျင်းဝတ်လို့လဲ?ရှိနေတယ်။ဟေးဝိညာဉ်တော်ကျင်းဝတ်ထားတဲ့အတွေ့အကြောင်းဘာစိတ်ဖြစ်နေလဲ?ဝိညာဉ်စိတ်လဲဘာဖြစ်လဲ?ဖြစ်နေတယ်။ဆိုတော့အဲ့ဒီဝိညာဉ်စိတ်နဲ့ဇာတိစိတ်ကဘာဖြစ်လဲ?ကြိုင်နေရတယ်တိပ္ပိနေစတိဖတ်ကြည့်လိုက်တိပ္ပိနေစတိရှင်ပေတုပရမဆောင်ခိုင်းနေငယ်စတိတိပ္ပိခန်းကြီးနေငယ်စတိခြေတော်တို့ဝိညာဉ်ရဲ့စင်ကြံတတ်တော်ကိုဘာယသမတ်ရှင်တို့ကိုရှောင်းရရှောင်းအဲ့ဒီအကန့်တို့ကဲလို့တော့ဒီတို့ကိုငါကောင်းမှာလေဒါဆိုချစ်သူတို့ချစ်သူတို့ဝိညာဉ်မြင့်ဝိညာဉ်မြင့်စစ်ပြိုင်တက်သောစစ်ပြိုင်တက်သောဘုရားတမစ်ချင်းဘုရားတမစ်ချင်းမနစ်စစ်ပြိုင်လဲဝိညာဉ်နဲ့စစ်ပြိုင်ဆိုလိုတာဇာတိနဲ့ဝိညာဉ်ဘာဖြစ်နေလဲဇာတိတိုင်းနေတယ်ဇာတိနဲ့ဝိညာဉ်စစ်စစ်ဘာဖြစ်လဲဇာတိဆိုလိုတာဇာတိစိတ်နဲ့ဝိညာဉ်စိတ်ကအထဲမှာဘာလုပ်နေလဲစစ်ပြိုင်ဘုသူနိုင်တော့လေဘုသူနိုင်လေတရားမတာအာကြီးတဲ့သူနိုင်လေဒါပဲဘုသူနိုင်လေအာကြီးပါပြီလေနိုင်လေဆိုဒီတော့ရှိတဲ့သူတွေကအแทမှာဝိညာဉ်စိတ်အာကြီးရေဝိညာဉ်ပါပြီလေနိုင်လေဇာတိစိတ်အာကြီးရေဘာကြီးလဲကျွန်တော်တို့အာရှိဖို့ဆိုဘာစားရမလဲဝိညာဉ်အစာများများပါပြီလေစားအစာစားရင်အပေါက်၃ပေါက်နဲ့စားရတယ်ဘယ်နှပေါက်နဲ့စားရလဲ၃ပေါက်နံပါတ်1ငယ်ဆုံးနံပါတ်2နားနံပါတ်3စားအဲ့ဒီ၃ပေါက်နဲ့ဘာဖြစ်လဲစားအာမင်ဂရိကျွန်တော်မျက်လုံးကဇာတိအစာများများစားမယ်ငါဇာတိအစာများများစားမယ်ပါဇက်ကများများစားရင်ဘာအကြီးလာလဲဇာတိပါဘာကြီးဆိုရင်ဝိညာဉ်စိတ်ကအားဘာဖြစ်လဲနည်းနေဒါပေမဲ့ကျွန်တော်မျက်လုံးကဝိညာဉ်ရောများများကြည့်မယ်ဝိညာဉ်စကားများများဘာဖြစ်လဲနားထောင်မယ်ဝိညာဉ်စကားများများပါပြီလေပြောရင်ဘာကြည့်လာမလဲဝိညာဉ်စကားကျွန်တော်တို့ဘသူနိုင်တယ်လဲဆိုတာကအားရှိတဲ့ပုံပါပြီလေမူတည်လေဖယားသားတော့မန်နဲ့နေ့စဉ်အသက်တာမှာဘာနဲ့ဘာစိတ်တိုင်းနေလဲစာသာဝိညာဉ်စိတ်တိုင်းအညိုနေရလားညိုကြည့်ကျွန်တော်ကဘုသူသားလဲဘုရားသားကျွန်တော်မှာစိတ်ကတခုရှိနေလဲဘာနဲ့ပါလဲဇာတိစိတ်နဲ့ဝိညာဉ်စိတ်အဲ့ဒီဘက်ကဇာတိစိတ်ဘလားကောင်းကောင်းနဲ့ဇာတိစိတ်ဒီဘက်ကဘာစိတ်လဲဒီစိတ်သက်တာမှာဒီစိတ်ကကျွန်တော်ဘာလုပ်နေလဲကဲနောက်တော့ဘယ်ရောက်ခွာလဲပြောပါဦးဟုတ်ပြီตอนนี้ไงตัวอสาซ่าเลยฌานนี้เนี่ยปัดเตะอสาเลยบาเลยซ่าเลยญาณว่าซ่าหน้าซ่าปัดซ่าสบายดีล่ะสบายดีครับดิซ่าซ้วยฌานนี้อ่ะซ้วยดีไงล่ะไงล่ะป้าไงล่ะไม่ใส่หนูไล่ก็ได้ไม่ใส่ใส่ได้แล้วตัวนี้วินิจฉัยชื่อล่ะชื่อครับชื่อล่ะชื่อเออมาชื่อชื่อครับป้าเลยเนาะเดี๋ยวสิฌานนี้ใส่หนูไล่เปียบาใส่ชื่อดีเลยชื่อเออวินิจฉัยเอาดิကေကောင်းပြီကျွန်တော်နေ့စဉ်သက်တာမှာဘုရားရှင်ရဲ့နှုတ်ဘတ်တော်ဖတ်ရှုတယ်လေ့လာမယ်ဆင်ခြင်မယ်ဝိညာဉ်မိသားရဲ့ဘာဖြစ်လဲသွားမယ်ဘုရားကြောင့်သွားမယ်ဟုတ်လားအခုလိုသင်တန်းနဲ့သွားရင်ဘယ်မှာအကြီးလာလဲဝိညာဉ်ဟုတ်တယ်ဝိညာဉ်စိတ်ကဘာဖြစ်လဲအကြီးလာကဲဆွဲဘယ်ဘာဟောလဲဝိညာဉ်အေးဆိုကြည့်ကျွန်တော်ညီမအစာများများဘာဖြစ်လဲစားဖို့သုံးရက်လောက်နဲ့စားလို့ဘာဖြစ်လဲမရဘူးတပတ်တခါဘုရားကြောင့်မှာဟုတ်လားတရားဟုတ်တဲ့နားထုံနေလည်းဘာဖြစ်လဲမရဘူးဝိညာဉ်ရေးရမှာကိုယ်တိုင်ဘာလို့ကိုလို့လဲနှုတ်ဘတ်တို့ကိုဖတ်ရှုလေးလာစင်ခြင်းတော်ဝင်အာမင်
တရားဟောတဲ့နဲ့သိရှင်ရမလားတရားတော်နဲ့ရှင်ရမလားတရားတော်နဲ့ရှင်ရမလားဒါဆိုတရားတော်၌တရားတော်၌ဝိလို၍ဝိလို၍တရားတော်ကိုတရားတော်ကိုမင်းညမပြတ်မင်းညမပြတ်စင်ကြင်အောင်မြေတော်သူသည်စင်ကြင်အောင်မြေတော်သူသည်မင်္ဂလာရှိ၏မင်္ဂလာရှိ၏တရားဟောချက်လားတရားတော်လားတရားတော်တရားတော်တရားဟောချက်ကိုပြောတာမဟုတ်တရားတော်နဲ့ဘာဖြစ်လဲဝိလို့တရားတော်ဘာဖြစ်လဲစင်ကြင်အောင်ဆော့ဘုရားသခင်ရဲ့လူဖြစ်တဲ့ဒါဝိဒ်ဖယားတော်နဲ့မွေးလို့ဆင်ရင်တဲ့သူတယောက်ဖြစ်တယ်။ဒါပေမဲ့ဒီနေ့ဖယားကသူ့ကိုမပြောလဲ။ဘယ်သွားခိုင်းလဲ။ရှင်တန်းရှင်တန်းဘောခိုင်းအခါလေ၍ရှင်မြင်ပါပြီလေစစ်တိုက်ချိန်။သူဘယ်မှာရှိရမလဲ။ရှင်တန်းမှာတိုက်ပွဲပါပြီလေဝင်ရမယ်။ဒါပေမဲ့ဒါဝိဒ်ဘယ်မှာနေလဲ။နန်းတော်မှာနန်းတော်မှာနေတယ်တဲ့ကျောင်းမှာပါနန်းတော်မှာနော်ဒါဝိဒ်ဆိုသူဘာလုပ်လဲ။ရှင်ဘာလို့လဲအဲ့တဲအေးအေးအေးဘယ်မှာနေလဲနန်းတော်မှာနေသူဘာလုပ်လဲအေးလေအေးပြီးပါပြီလေထားတယ်ထားတယ်အေးပြီးပါပြီလေထားတယ်ထားပြီးပါပြီလေလမ်းရှာတယ်မြင်တယ်ထားပြီးပါပြီလေမြင်တယ်ဘသူမြင်လဲဘာသူရှိဘာဘသူရှိဘာကိုဘာပြီလေမြင်တယ်မင်းနဲ့ကမှဘသူမိမလဲလို့မေးတဲ့ကမှသူဖြေရလားရတယ်ဘသူမိမလဲသူသိရသူသိလားသိတယ်ဘသူမရလဲသူသိရခေါ်ခဲ့ဒါပဲပြင်းရတော့စေပါမှာသူပြောမရပါဘူးလေသူမသိပါဘူးသူမသိဘူးလားသိတယ်ဘာဖြစ်လဲခေါ်ခဲ့ဆိုးကြိုးဒီမှာရှိတဲ့သူတွေခွန်ပေးခြင်းလဲဒါဝိတ်ကလူမှန်လားမနဘသူရဲ့လူလဲဘုရားလူဒါပေမဲ့ဘာမှားနေလဲနေရနေရသူဘယ်မှာရှိရမလဲရှိတယ်အခုဘယ်မှာရှိနေလဲလူမှန်လားမနဘာမှားနေလဲဘုရားမှားနေနေရမှားရင်ဘာဖြစ်လဲဘာဖြစ်လဲဒီဇလုံးဒီဇလုံးအိတ်ထားနေရမှားရင်ဘာဖြစ်လဲနေရမှားရင်ဘာဖြစ်လဲအိတ်ဆိုလိုတာသမာဓိမရှိတော့ဝိညာဉ်လူကနေရာမှာမှရှိနိုးကြတယ်ထက်ကြွတယ်ဟုတ်လားဝိညာဉ်နဲ့ဆိုင်တဲ့ရာဥစားပါဖြစ်လဲပြီးတယ်ဒါပေမဲ့ဘုရားသခင်လူမှန်တဲ့နေရာမှာရင်ဘာဖြစ်လာလဲအိတ်တယ်အိတ်တယ်ဆိုတော့သမာဓိဘာဖြစ်လဲမရှိတော့ပြီးတော့ဘာဖြစ်လာထားဘာထားလာဟုတ်တယ်ဆိုတော့ထားတော့ဇာတိထားလာတာဟုတ်တယ်မလားသမာဓိမရှိတဲ့အခါမှာဇာတိစိတ်ရဘာဖြစ်လဲအာကြီးလာပြီးတော့ဘာဖြစ်လဲမြင်မြင်ဘာနဲ့မြင်လဲဇာတိအဲမြင်လို့မြင်တာမဟုတ်ဇာတိနဲ့မြင်တာဘာမဲ့ကြည့်ကြည့်ဘာနဲ့မြင်လာလဲဇာတိနဲ့မြင်လာပြီးတော့ဘာလုပ်လဲခေါ်ပြီးပါပြီလဲပြန်ပါလိုက်ချတော့ညီကမတော်တို့ဆာလံ23ငယ်တော့မှာပြောလဲလိုက်ဆိုအကျွန်ုပ်ဝိညာဉ်ကိုကျွန်ုပ်ဝိညာဉ်ကိုအာဖြည့်၍အာဖြည့်၍နာမတော်အဖို့လို့ငါနာမတော်အဖို့လို့ငါတရားလမ်းထဲ၌တရားလမ်းထဲ၌ဝိဆောင်တော်မူ၏ဝိဆောင်တော်မူ၏အာဘယ်မှာရှိရမလဲဘယ်မှာရှိရမလဲကျွန်တော်ဝိညာဉ်ဘာအားလို့ခေါ်လဲဝိညာဉ်ဟာကျွန်တော်ဝိညာဉ်ကိုဘာဖြစ်ရလဲအာဖြစ်ရဝိညာဉ်ထဲမှာဘာရှိရမလဲအာရှိရအဲ့ဒီလိုဝိညာဉ်ထဲမှာအာရှိရင်ဆိုတော့နှစ်ခုပြောင်းတယ်ဘယ်နှစ်ခုပြောင်းလဲနှစ်ခုပြောင်းတယ်နံပါတ်1ကဘာလဲအဖို့နံပါတ်2ကလမ်း1ကဘာလဲအဖို့နံပါတ်2ကလမ်းဆိုဝိညာဉ်ရေးရမှာဝိညာဉ်အားရှိတဲ့လူပါကိုယ့်အဖို့ရှင်လားကိုတော်အဖို့ရှင်လားကိုတော်အဖို့ကိုတော်အဖို့ပါပြီလဲရှင်လားပြီးတော့ကိုသွားကြည့်တဲ့လမ်းကိုသွားလားတရားလမ်းကိုသွားလားတရားလမ်းအေးအဲ့ဒီလမ်းတော့ဘယ်သူသွေးဆောင်လို့ရလဲဖခင်ကသွေးဆောင်ဒါနေ့စဉ်သက်တာမှာသွေးဆောင်တဲ့သူဘယ်နှယောက်ရှိလဲနေရတယောက်ကဘယ်သူလဲစာရံစာရံဘောက်သွေးဆောင်လဲအပြည့်ဖခင်ဘယ်သွေးဆောင်လဲတရားလမ်းအဲ့ဒီသွေးဆောင်မှုနှမျိုးပါကျွန်တော်ဘယ်သွေးဆောင်မှုနောက်လိုက်လဲဖယားရဲ့သွေးဆောင်မှုနောက်လိုက်လားစာရဲ့သွေးဆောင်မှုနောက်လိုက်လားဖယားရဲ့သွေးဆောင်မှုနောက်လိုက်လဲဟဲ့စာရဲ့သွေးဆောင်မှုနောက်လိုက်ရင်ဘာဖြစ်လို့လဲစာရဲ့သွေးဆောင်မှုလိုက်တာဘာဖြစ်လို့လဲဝိညာဉ်မှာဘာဖြစ်လဲအာရှေသူ့အဖြစ်မမြင်နဲ့သူ့အဖြစ်မမြင်နဲ့နော်စာရနောက်လိုက်သွားတယ်ဖယားသားတွေအဖြစ်ဘာဖြစ်လဲမမြင်နဲ့ဘယ်မှာအားနည်းနေလဲဝိညာဉ်မှာဘယ်မှာအားနည်းနေတော့ဒီဝိညာဉ်ရပါပြအားရှိဖို့တဲ့လိုလားမလိုလားလိုတယ်သူကမိသားပဲပြန်ခေါ်မိသားရောက်ပြန်ခေါ်အရှင်းတယောက်တယောက်ဘာဖြစ်လဲအားပေးတိုက်တို့အစ်စ်မမြင်နဲ့အစ်စ်ကိုဖော်ပြဘ
အပြစ်မြင်တာဘုရားမကြိုက်ဘူးအပြစ်ကိုဖော်ပြတာဘုရားပါပဲလေကြိုက်ဆိုတော့သူနှုတ်ပတ်တော်နဲ့ပြည့်ပြည့်သက်ရှင်ပါပဲလေအာပေတိုက်တို့ဒါဆိုသူပါရှိလားမလဲအဲဝိညာဉ်ထဲမှာအရှိသူဘယ်လောက်ရှောင်းမလဲယေရှုနာကိုတပည့်တော်ဘယ်နှောက်လိုက်လဲဘယ်နှနည်းလိုက်လဲသုံးနည်းဆိုဘယ်နှလားလဲဘယ်နှလားလဲ36နောက်ဆုံးပြောမယ်ဆိုရင်36လသင်္ဍန်းတက်တဲ့သူလေးဦးဒီမှာဘယ်နှစ်သင်္ဍန်းလဲ36ဘယ်နှလားလဲဘယ်နှလားလဲဘယ်နှလားတက်တာလဲ36သင်နေတာဘယ်သူကသင်နေတာလဲယေရှုယေရှုကိုယ်တိုင်ပါပဲလေသင်နေတာ follow me ငါနောက်လိုက်ဟုတ်လားသင်မင်းနေတာဘယ်နှလားလဲ36ဒီကမှာပေတရုကအဆုံးပိုင်းမှာပြောလာကိုယ်တော်သင်ကျွန်တော်ဘာဖြစ်လဲသိမယ်ကိုတော်အဖန်းခံကျွန်တော်ဘာဖြစ်လဲဒီလူတွေအားလုံးချစ်တာတဲ့ကိုတော်ကျွန်တော်ပို့ပြီးချစ်တယ်ပေတရုပြောလားပြောတယ်ပေတရုပြောစကားယေရှုကြားလားကြားတယ်အာမင်ပြောလားမပြောဘူးဘာမပြောဘူးနားထောင်လို့ကောင်းလားအာမင်အဲနားထောင်လို့ကောင်းတယ်နော်ကိုတော်သင်ဘာဖြစ်လဲသိမယ်ကိုတော်ဖန်းခံရင်ဖန်းခံမယ်ဒီလူတွေအားလုံးနဲ့ကျွန်တော်ချစ်လားချစ်တယ်နားထောင်လို့ကောင်းလားကောင်းတယ်ယေရှုကအာမင်လို့လားမပြောဘူးယေရှုကဘာပြောလဲတင်တော့ဘုန်းကြီးဟေးမင်းချက်မတုံငင်ငေါ့ဘာဖြစ်လဲဘုန်းကြီးတိတ်ရင်းမယ်တကင်းယေရှုကကောင်းကောင်းသိတယ်ပေတရုကဘာအားကြီးနေလဲစာဒီရောကြီးဟမ်စိတ်အားတော့ဘာဖြစ်လဲကြီးတယ်ဘယ်မှာအားနေနေလဲဝိညာဉ်ဝိညာဉ်မှာအားနေတယ်ဆိုတာယေရှုသိလားကောင်းကောင်းသိကျွန်တော်ညီကိုတယောက်ရှိတယ်ငါကကျော်နိုင်တောက်လားရှားဘူးလေဒါတိကျမ်းဘယ်မှာကျော်နိုင်ကကျော်တင်တော့ရောက်လာတင်တော့ရောက်တော့ရဲနိုးကြတယ်ကကျွန်တော်လာပြောတယ်ကျွန်တော်ပြောတယ်ဒတော်ပြက်ဒတော်ကြီးကျော်ဆော့မယ်ဟောကျွန်တော်ငါကတောင်ပြတ်တက်ပြီးတော့မှဒတော်တက်ဒတော်ကြီးကျော်ပါလို့မလဲကျွန်တော်ဆော့မယ်အဲ့ဒီအချိန်မှာဘယ်နှလားတင်တာတက်ထားပြီးသားလဲဘယ်နှလားလဲ3လ3လ3လတင်တာတက်ပြီးသားဆိုရပါပြီလေစစ်စ်ကြောက်ပြီးတော့မှဆော့မယ်ဒါကျွန်တော်သူ့ကိုညီလေးမရဘူးနော်မင်းမရဘူး36လတင်တန်းတက်ထားတယ်ပြည်သူတော်မှာပြီလေမလွယ်ဘူးလို့မင်းရဥပနလားလေဒါပေမဲ့သူကနားကောက်တယ်ဗျာနားကကျွန်နေပါပြီလေနားကောက်တယ်ဘာကျွန်တော်သူနဲ့အတူအများကြီးအစာကြီးပေါင်းဘူးလားသူကနားကောက်တယ်မရဘူးသွားလားသွားတယ်ဘသူခေါ်သွားတယ်ကျွန်တော်ညီကိုတယောက်ဆရာစောတယ်မကြောက်ဘူးလားအေးဆရာစောတယ်မသူကခေါ်သွားတယ်စောတယ်ဥမာတန်တောင်တက်တောင်စစ်သူပါပြီလေစောတယ်ပြီးတော့ကျွန်တော်လက်ကလိုက်သွားတယ်ကျွန်တော်နဲ့နောက်တက်ဆရာအုံးမြင့်မောင်ရုံးမြေကသူ့နောက်လိုက်သွားတယ်။ကြောက်မှတရားဝူတရားနဲ့မလုပ်လဲအင်္ဂလိပ်တရားဟောတယ်။သူကမလုပ်ပြီလေ။ဘာသာပြန်ပြီးတယ်။ဘာကြောင့်လဲသူကတရားလည်းမဟုတ်တာကိုစစလည်းပါပြီလေမသိတတ်သေးဘူး။ဘယ်နှလားပဲတက်ထားသေးလဲ။ဟုတ်တယ်။ဒါကျွန်တော်တို့ဟောရင်သူမလုပ်လဲဘာသာပြန်။၃ယောက်ဟောတော့သူမလုပ်ရလဲ၃ယောက်ဘာသာပြန်။ပြီးတဲ့အခါမှာကျွန်တော်တို့ပြန်ဆင်းလာတယ်။လည်းမပြန်ဆင်းလာတယ်။သူကတော့မဆင်းလာတော့။နောက်ပိုင်းသူဘာဖြစ်လာလဲ။ဆက်လုပ်လို့မရဘူး။သူရွာကလူတွေကသူ့သိပ်လို့ပါပြီလေလက်မခံဘူးဝဉကြီးကတော့သိပ်တော့လက်မခံဘူးသူကဘယ်နှလားပဲတက်ထားသေးတယ်သူကိုယ်တော်လည်းအပြစ်တိုက်တွန်းတာလုံးဝမရှိဘူးမထူးတော့ဘူးကွာရွှေသွားရွှေသွားပြီးတော့ပါပြီလေရှာမယ်ဆိုရွှေသွားကြည့်အောင်နော်ရွှေသွားထူဖို့ရွှေတူးရင်လည်းသူပါဖြစ်တယ်အကြီးကျယ်ကြားတယ်အိမ်မက်မက်တယ်နေရပါပြီလေဝင်သွားတယ်နောက်တည့်ထပ်မက်တယ်တပုံစံနဲ့နောက်ထပ်ပါပြီလေပုံဝင်တယ်နောက်တစ်နေ့ထပ်မဲ့တယ်ပုံပြီးပါပြီလေငွင်တယ်သုံးရက်ဇက်တိုက်အိမ်မက်ကပါပြီလေနေပါပြီလေဝင်သွားတော့သူ့အတူသဘောပေါက်လားပေါက်တယ်ငါမကြိုက်ဘာဖြစ်တော့မလဲအေးနေဝင်သလိုငါလည်းပါပြီလေဝင်တော့မယ်သဘောပေါက်တယ်ဒါကသူဘယ်ရောက်လာရန်ကုန်ရောက်လာဖြားပြီးတော့မှပိန်ချောက်ပြီးရန်ကုန်ရောက်လာရောက်တဲ့အခါမှာသူ့ကိုအိမ်နေသူ့ကလက်မခံဘူးဆရာကလည်းသူ့ပါပြီမင်းဘယ်သူခေါ်လို့လဲမင်းကမခေါ်ဘူးဘာရောက်ဆင်းလာနောက်ဆုံးသူဘာဖြစ်လာစိတ်ကြစိတ်ကြပါပြီလေစိတ်ပြက်လာနောက်ဆုံးသူဘယ်လောက်တိပြောတယ်ငါကားတိုက်ပြီးသိကျင်တယ်ကွာစိတ်ကြကြလုံအားကြီးသူဘာဖြစ်လဲသိကျင်တယ်သိကျင်တယ်အရင်ကဘုရားဘက်မှာအရင်စိတ်အားကြီးတဲ့သူကအခုဘာဖြစ်လာလဲစိတ်ကြကြစိတ်ပြက်သွားဒီကမှာကျွန်တော်ပြက်နေတဲ့အမှုတော်ဆောင်တယောက်ရှိတယ်ဆရာစောပတ်တိုက်ဆိုတာသူတွေးပြီးတော့မှကျွန်တော်မိမရွာဘန်းတော်ပဲခေါ်သွားတယ်အဲ့ဒီရောက်တော့သူကတက်တိခန်းဝင်းကအပြင်းနဲ့ကျွတ်ထောင်ကထွက်လာတဲ့လူတွေတော့ဘာဖြစ်လဲကြောက်နေသွားတယ်။သတ်တော့ဝိညာဉ်ရမှာဘာဖြစ်လာ။အာရှာ။အဲ့ဒီကနေပြီးတော့ touch လိုက်ပဲသွားတယ်ဝင်းကားတယ်လူတွေအများကြီးဘာဖြစ်လဲကြောက်နေတယ်။တဖြည်းဖြည်းနဲ့သူ့ဝိညာဉ်ကဘာဖြစ်လာလဲ။အာရှိလာ။နောက်ဆုံးနာကတောင်မှာဘုရားသခင်ကသူ့ဘာဖြစ်လဲဥဆောင်သူဖြစ်နေဘာဖြစ်လဲ။တုံးလိုက်။အခုဆိုသူပြန်ရောက်သွားပြီလေ
ဟုတ်တယ်အမေရိကန်မှာ तू อ่ะအမေရိကန်နိုင်ငံသားဖြစ်ခွင့်သူပါပဲလေရသွားပြီအမေရိကန်မှာစတိတ်ဘောင်း50ကျော်မှာ तू อ่ะ30ကျော်လောက်ရောက်သွားပြီအာမင်အာမင်ဆက်ပြားတကယ် तू ပါပဲ3000မပေါင်းလားဟုတ်တယ်ရပနမသူကဘာအားကြီးတာလဲစိတ်ပါဟဲ့စိတ်အားကြီးတယ်ဇာတိမှာဘာဖြစ်လဲအားကြီးတယ်သူတက်နိုင်တယ်သူလုတ်တယ်ထင်လားမထင်လားနောက်ဆုံးသူမတက်နိုင်ကြောင်းဝန်ခံပြီးတဲ့အခါမှာကိုကိုကိုတက်ဘာဖြစ်လဲတည်ခြင်းနဲ့စိတ်ဖြစ်လာပြီးတဲ့အခါမှာသူ့ဘုရားသခင်ဘာအားပေးလိုက်လဲဝိညာဉ်ထဲမှာအားကြီးတယ်ဒါတမန်တော်ပေတရုခရစ်တော်အတွက်အသေးခံမဲ့ပြောပေမဲ့လဲသူ့ဝိညာဉ်ထဲမှာဘာဖြစ်လဲအာမင်အာမင်ကြောင့်ဘယ်လိုသိနိုင်လဲယေရှုကဂေဇေရှိမှာဝိညာဉ်ခေါ်ပြီးတော့ဘာလုပ်လဲပြန်တို့ရအောင်ရောင်းတော့ရောက်ခေါ်ပြီးတော့ယေရှုဘာလုပ်နေလဲစစ်တော့နဖူးကချွတ်တယ်ဘာလုပ်နေလဲစစ်တော့ယေရှုဘာလုပ်နေလဲအဲ့ဒါဘာလုပ်နေလဲအဲ့ဒါဆိုဝိညာဉ်ရေးရမှာယေရှုကဒူးထောက်ပြီးတော့မှနဖူးကချွေးကြောက်စစ်တော့တဲ့အချိန်မှာသူကကောင်းမပါဘူးလေအဲ့ဒါနဲ့ယေရှုကဘာပြောလဲကေထပေါ်မယ်ဒီကမှသူထပ်ပြီးဘာလုပ်လဲပေါ်လာပြေးလာဒီဒါယေရှုကထပ်သွားတယ်သူတို့ဘာလုပ်လဲထပ်ပြေးတယ်ဘာကြောင့်လဲဆိုရင်ဝိညာဉ်ထဲမှာသူတို့အားပါပြီလေမရှိဘူးဒါကြချစ်တော်ညီကောင်မတို့ဝိညာဉ်ရေးရမှာဖျားသားမိုက်ရင်ဝိညာဉ်စိတ်ထဲမှာဘာရှိနေဖို့လို့လဲအားရှိဖို့ဆိုအားကိုဘယ်ရရတေယောတေယောကြည့်အောင်တေယောခန်းကြီးနှစ်အားကိုဘယ်ရရတယ်လို့ကြည့်အောင်တေယောခန်းကြီးနှစ်အငယ်၁၄တေယောခန်းကြီးနေအငယ်၁၄အပါတို့ဘုံတို့ဒီရှေးစွာတတ်ပြီးရှိတော်မူသောသူကိုတည်တော်ကြဒီတော့အာမန်ကြီးတည်လိုက်ခဲ့ပြီသူတို့တို့ဒီတော့ဒီခွန်အားဖြင့်ပြည့်စုံပြီဓာတ်ဒီနှုတ်ပတ်တော်၌ဝဲစီတတ်ပြီးမာနတော်အဘောကြောင့်ဒီတော့အာမန်ကြီးတည်လိုက်ခဲ့ပြီအာဝမီဝစီကယူလေနုတ်ကပတ်တော်နုတ်ကပတ်တော်ဘာဖြစ်ရမလဲမိဝဲစီကယမိဝဲစီကယဘာဖြစ်လားမန္နဘောအားရှိလားအားရှိတယ်အားရှိဘသူအောင်လဲမန္နဘောမန္နဘောအောင်တယ်ဒါဆိုအားကဘယ်ရလာလဲနုတ်ကပတ်တော်ဘာလုပ်ထားမလဲမိဝဲစီကယတကယ်ကြားလို့သောင်းပြီးမှနေ့စဉ်တက်တာမှနှုတ်ပတ်တော်မိဝဲစိတ်ကင်ဘာဖြစ်လာမလဲအားရှိလာဘူးဘသူ့နိုင်လဲဆရာမနတ်ကိုဟုတ်တယ်မနတ်ကိုဘာဖြစ်လဲအောင်းတယ်ဆိုတော့မနတ်အလိုတိုင်းအသက်ဘာဖြစ်လဲမရှင်တော့ဘသူ့လိုတိုင်းအသက်ရှင်လာလဲဆရာလိုတိုင်းတက်တာဒါချက်တော့ညီကောင်မတို့ဆော့ပြောင်းလဲတာဘလောက်ကြာပြီလဲအမှုတော်ဆောင်တာဘလောက်ကြာပြီလဲဆိုတော့အရေးမကြီးဘူးဒီကနေ့ကျွန်တော်အားရှိနေဖို့တိုးတယ်အာမင်နှစ်ပေါင်း30ကျွန်တော်အမှုတော်ဆောင်တာအဓိကမဟုတ်ဒီကနေ့ကျွန်တော်အားရှိဖို့ဘာဖြစ်လဲအရေးကြီးတယ်တော်တော်များများကိုဘာလုတ်ခဲ့တယ်လဲဆိုတဲ့ပုံမှာအားပြုလို့ပါပြီလေမရတနေ့ပြီးတနေ့ဘုရားသခင်ရဲ့အသက်ရှင်ခြင်းအပြင်နှုတ်ကပတ်တော်ဘာလုပ်ထားမလဲမိဝဲဖို့သက္ကိကျွန်တော်ကျမဟာဘုရုသားဖြစ်သွားတာလေဘုရားသားဖြစ်တာဘုရားဖြစ်လားမဖြစ်ဘူးရှင်းတယ်မဟုတ်လားဆိုဘုရားသားတွေအနေနဲ့ဘုရားကအသုံးပြုလို့အမှုတော်ဆောင်တဲ့သူတွေရှိလားရှိတယ်အနာရောဂါငြိမ်းနိုင်လူရှိလားရှိတယ်အဲ့ဒါတော့ဝိညာဉ်ပါပြီလေဆုကျေးဇူးဖျားကသူ့ပြေးလာတယ်ဝိညာဉ်စုရှင်းစုဒါပေမဲ့ तू ကဖျားဖြစ်လားမဖြစ်ဘူးဒါပေမဲ့တချို့လို့သူတွေကကျွန်တော်ယူသားပြောတာတချို့မျိုးသမီးတွေကဘာဖြစ်လဲဆရာတော်ကြီးတွေဆိုရင်အားကြလားမကြောက်လားအားကြဘာပြောတယ်ဆရာဘယ်သွားမလဲကျွန်မလိုက်မယ်ဟုတ်လားဆရာညောင်းကျွန်မဘာလုပ်ပေးမလဲလိတ်ပေးမယ်ဟုတ်လားဆရာဦးပြီကိုကျွန်မဘာလုပ်ပေးလဲကျော်ပေးမယ်ဆိုပြီးတော့အဲ့ဆရာတော်ကြီးကိုတကယ်ယူသေးလေးစားတဲ့စိတ်နဲ့ဟုတ်လားလိုက်တဲ့သူတွေရှိလားရှိတယ်ညောင်းရင်ဘာလုပ်ပေးလဲလိတ်ပေးတယ်အဝိနေဘာဖြစ်လဲချော်ပေးတယ်နေရင်နေပြည့်နေဘာဖြစ်သွားလဲအေးဘာဖြစ်တဲ့ကချက်လားဘာဖြစ်လဲဝိညာဉ်သာတွေးစားအေးဖယားသားဖြစ်ပေမဲ့ဘာခန္ဓာလဲဇာတိခန္ဓာဇာတိခန္ဓာဟုတ်တယ်မလားဘာခန္ဓာလဲဇာတိခန္ဓာဒါပေမဲ့ဆရာကြီးကဇာတိခန္ဓာရှိတဲ့အချိန်မှာနောက်တက်ဘာဘာအာကြီးနေလဲဇာတိစိတ်အဲဇာတိစိတ်ကအာကြီးတော့ပွားထိလိုက်တာနဲ့ဘာဖြစ်သွားလဲညီပွင့်သွားပါအေးဒါပဲပေါ်ထိတာတော့ဆရာကြီးပြင်လို့ပွားပြီးတော့နှိမ့်တာနေတာရှောက်ပြီးပါမယ်လေမလုံးနဲ့အချို့တည်းရိုးသားသားနဲ့လုတာမရှိဘူးလားရှိတယ်ဒါပေမဲ့ဆရာကြီးဆိုတာဖျားဖြစ်သွားတာမဟုတ်ဘူးဟုတ်တယ်မလားဆရာကြီးကဆရာကြီးပဲသူ့တဲမှာဘာစိတ်ရှိသေးလဲဇာတိစိတ်အေးအဲ့ဒီဇာတိစိတ်အာကြီးသတိထားဟုတ်တယ်မလားဒါပေမဲ့သူ့မှာဝိညာဉ်စိတ်အာကြီးတော့ပြဿနာလုံးဝမရှိဘူးကခုနဒါဝိတ်ကဘေးအချိန်မှာပြစ်မာလဲ
သူများမရောက်ဘူးမရှိပါလားဟုတ်တယ်ဇာတိစိတ်အားကြီးတဲ့အခါမှာသူများမရောက်ပါဘူးလေပြန်ပါတယ်နောက်ဆုံးအသက်ကြီးလာတဲ့အခါမှာဖခင်နဲ့ပူပြီးမင်္ဂလာဆိုအသက်ပါပြီလေရှင်းလာတယ်အဆုံးပိုင်းမှာဒါဝိဒ်ကအရမ်းပါပြီလေကောင်းလားဘယ်လောက်ထိပြောတယ်ဖခင်သခင်အိမ်တော်အတွက်ငါစိတ်ပါပြီလေဆွဲလာတယ်အော်ဖီယာရွှေအခွက်ဘယ်လောက်လဲ3000ငွေစင်ဘယ်လောက်လဲ5000ကိုဖခင်ရဲ့အိမ်တော်ဖို့ငါပါပြီလေပေးတယ်သူဘာရောက်ပေးလဲသူဆွဲလန်းသူဆွဲရပြီမရှိလဲအဖောက်တဲ့အိမ်တော်ဘာဖြစ်လဲဆွဲလန်းတာအဆုံးမိုင်းမှာတဲ့သူ့ကိုနွေးရောင်ဘာလို့ရှာပေးလဲဘူးကြီးမရတဲ့ဘာရှာပေးလဲအင်းမင်းချုံးမလာပါတဲ့ရှုနေမြို့သူဘာလို့လဲအဘိရှက်ဘင်းကြီးဘေးလားသိမ့်ပိုက်လားလုံးဝမသိမ့်ပိုက်တော့ဒါတော့ချုံးမလာပါတဲ့ဒိုင်းပြည်လုံးမှာအလားဆုံးမိမပေးပေမဲ့လဲသူလုံးဝဘာဖြစ်လဲမယူတော့အဆုံးပိုင်းမှာသူ့ရဲ့စိတ်ကဘယ်မှာရှိလဲဖခင်ရဲ့အိမ်တော်စိတ်ပါပြီလဲဆွဲလာတယ်အာမင်အာမင်ဒါကြိကျွန်တော်ရဲ့ဆွဲလန်းမှုဟာမြေကြီးရာဖြစ်ရမလားအထက်ရာဖြစ်ရမလားအာမင်အထက်နဲ့ဆိုင်သောအရာစိတ်ဆွဲလန်းရင်နှလုံးထဲမှာဝိညာဉ်မှာဘာဖြစ်လဲအာရှိလာဘယ်အထက်ရာဆွဲလန်းတဲ့သူတွေဟာဘယ်လိုသူတွေဖြစ်ရမလဲလောကဘတော်လောကဘတော်ဘာဖြစ်လဲမိဝဲရဝဲစီကောလောကေ36ကြည့်လိုက်အထက်အရာနဲ့ပတ်သက်လိုက်ကိုလိုသဲ3:16ကိုလိုသဲ3:16ခရစ်တော်၏လူ့ဘဝတရားနှင့်ဒီနာဘုရားတို့၏လူ့ထဲ၌ကျေဝါစွာတည်နေ၍ဒီလိုသည်စာရန်တည်းမှာစာတော်မာတိယမျိုးမျိုးအားဖြင့်ရှင်ချင်းတို့ကိုဆုံးမကိုလင်ချင်းတိပိရှင်ကိုပြု၍လူညတော်စိတ်နှလုံးနှင့်ရာတိရှိတော်၌အင်းရဲ့ရောပါစွာခြင်းဆိုတော်သောဆောကျမ်းသာဘာပြောလဲဘာတရားလဲခရစ်တော်ကြီးနှုတ်ဘတ်နှုတ်ဘတ်တရားသည်ပညာပရိညိုမျိုးမျိုးမျိုးနှင့်ဘယ်ထဲမှာလဲဒီတော့အထဲမှာလို့ရှိရမယ်ကျော်ဝါဆိုတာအာမင်အာမင်ကျော်ဝါချင်းတို့ပြောရဲဥစ္စာရှင်ကိုပြောတာမဟုတ်အတွင်းကျော်ဝါချင်းပို့ပြီးပါပြီလေအရေးကြီးတယ်အပြည့်ကျော်ဝတဲ့သူတွေကမယုံကြည်သူတွေမှရှိလားအများကြီးရှိတယ်။ယုံကြည်သူဖျားသခင်သားမိတဲ့ဘာကျော်ဝမလဲအတွင်းအတွင်းထဲမှာဘာလို့ကျော်ဝမလဲဘုသူတရားတော်လဲခရစ်တော်ခရစ်တော်ရဲ့ဘာဖြစ်လဲတရားတော်ဘာဖြစ်နေရမလဲကျော်ဝရယ်ဘလို့နီးနေလဲပညာအမျိုးမျိုးကျွန်တော်ယုဒယမှာအခုပြီးခဲ့တဲ့ဂျွန်လာကျွန်တော်တင်ပြတော့အချက်ပြုတ်တဲ့လူကရိုးဂျပန်မှာ9နှစ်လုံးလုံးသွားဟိုတယ်မှာလုခဲ့တဲ့သူသတော့ဆယ်မှာလုခဲ့တဲ့သူပြီးတော့သူကနိုင်ငံသားတင်မောစီးတဲ့ခါမှာလည်းတင်မောသားတွေချက်ပြုတ်ပြီးတဲ့သူအချက်ပြုတ်ပါအရမ်းပါပြီလေကျွန်းချင်းဘာလို့ကျွန်တော်တို့ရိုးတရားမှာနှစ်တိုင်းစဉ်းစားသွားပြီးတော့ကောင်းကောင်းသိဒီနှစ်ကအခြားနှစ်နဲ့မတူဘူးသုံးပတ်နေခဲ့တယ်ရိုးတရားမှာသုံးပတ်ကျော်နေတယ်ခင်းရလုံးဝမထက်ဘူးမနေ့တစ်မျိုးညတစ်မျိုးမနေ့တစ်မျိုးညတစ်မျိုးဘလောက်ကြာလဲသုံးပတ်ပြည်ပြည်ကလုံးဝဟင်းကပါပြီလေမထက်ဘူးပြီးခဲ့တဲ့နှစ်ကဆိုရင်ဟင်းကပါပြီလေဒီဟင်းကပါပြီလေဒီဟင်းပဲခဏခဏပါပြီဟင်းတွေကဖတ်နေဒါပေမဲ့ဒီနှစ်မှာလုံးဝမထက်ဘူးဘာကြောင့်လဲဆိုရင်ဒီလူကဝက်နဲ့ပတ်သက်လာရင်အမျိုးပေါင်း50ချက်တက်ကျင့်နဲ့ပတ်သက်ရင်အမျိုးပေါင်းဘလောက်လဲ40ချက်တက်အခုဒီထဲမှာရှိတဲ့လူဝက်နဲ့ပတ်သက်ရင်ဘယ်နှမျိုးချက်တက်လဲဘယ်နှမျိုးချက်တက်လဲဟုတ်တယ်ကျင်းနဲ့ပတ်သက်ဘယ်နှမျိုးချက်တက်လဲ။ဘာနဲ့ပတ်သက်ဘယ်နှမျိုးချက်တက်လဲ။သူကအမျိုးမျိုးချက်တက်တဲ့ပညာရှိလား။ရှိတယ်။ခုနီးတူပဲဂရိခရစ်တော်ရဲ့တရားတော်ကတဲ့ပညာဘယ်နှမျိုးလဲ။မျိုးမျိုးတဲ့သူတို့အထဲမှာဘာဖြစ်လဲ။တွေဝစွာတည်နေရ။အာမင်။အာမင်။ဆိုဒီကျမ်းစာထဲမှာရှိတဲ့တရားတော်ကိုအမျိုးပြီးတွေ့ရင်လည်းပြောလို့ရမယ်။ယောက်ျားတွေ့ရင်လည်းပြောလို့ရမယ်။အိမ်တော်တွေတွေ့ရင်လည်းစီးပွားရေးသမားတွေ့ရင်လည်းပြောလို့ရမယ်။ဘသူနဲ့ပဲတွေ့တဲ့ထုတ်ပြောလို့ရလား။ရပါတယ်။ထုတ်ပြောလို့ရမယ်။အမျိုးမျိုးပါပြီလေပြောလို့ရ။အဲ့ဒီလိုကျွဲဝတဲ့သူမှန်ရင်ဝိညာဉ်ထဲမှာမရှိလားလဲ။မရှိဘူး။ So Greek Kara Okay မှာတခြင်းဆိုတဲ့သူရှိလား။ရှိတယ်။ဖခင်ကြောင့်မှာတခြင်းဆိုတဲ့သူရှိလား။ရှိတယ်။ဘာကွာလဲ။ဘာကွာလဲနေရဦးဘာဘာနေရလဲကွာတော်တော်ကြီးနေရဘာနေရလဲဘောဘာတချင်းလဲလောကတချင်းနေရဘာချင်းလဲမာချင်းဟုတ်ပြီဘာတူလဲတချင်းတူတာပြောတာဘာတူလဲဆိုတာဘာဆိုတာမတူဘူးလေဘောလောကချင်းနေရ
ဘောကာရောက်ကြီးတရားဘာဖြစ်လဲဆရာကြောင်းဘာတူလဲဇူဘာတူလဲတူတော့ပြောဇူအဲ့ဒီကာရောက်ကြီးမှာသချင်းဆိုတဲ့လူရဲ့အထက်မှာနှုတ်ကပတ်တရားရှိလားရှိဘူးအခုဘုရားကျောင်းထဲမှာသချင်းဆိုတဲ့လူတွေမှာနှုတ်ကပတ်တရားရှိလားရှိတယ်မရှိဘူးသချင်းဆိုတာပဲရှိတယ်နှုတ်ကပတ်တရားဘာဖြစ်လဲမရှိဘူးဒါဆိုကာရောက်ဦးပြတ်ထွက်လာသူဘာလုပ်လဲလုံးကြလောက်လားလောက်ပါဘုရားကျောင်းကထွက်ပြီးလုံးကြလောက်လားလောက်ပါအဲ့တူလားမတူလားတူပါတယ်တူဒီမှာရှိတဲ့လူတွေကဘုရားသခင်ဆိုတာကောင်းလားကောင်းတယ်ဒါပေမဲ့အရင်ဆုံးအထဲမှာဘာရှိရမလဲဘုရားရှိရဘုရားတော်ခရစ်တော်ဤနှုတ်ကပတ်တရားသည်ပညာအမျိုးမျိုးနဲ့ကျော်ဝါစွာဘာဖြစ်လဲသိနေရမယ်ပြီးမှဘုရားသခင်ကဘာဖြစ်လဲဆိုပြဆက်ဘုရားသခင်ဆိုရင်တက်တက်ကတော့ကာရောဂီမှာဆိုတဲ့လူတွေတူလားမတူလားတူပဲအချင်းစဲကတပုံစံပဲဒါကြိဘုရားသားမှန်ရင်အတွင်းနှလုံးသားထဲမှာအရင်ဆုံးဗာပြရမယ်ကျွယ်ဝါဘာနဲ့ကျော်ဝါဘူးလို့လဲဘုရားတော်ကိုကျွယ်ဒါနေ့စဉ်နှုတ်ပတ်တော်ဖတ်ရှုလေ့လာဖို့လို့လားလုပ်တယ်ဘယ်လောက်ထိအရေးကြီးကြည့်အောင်တမန်တော်19တမန်တော်ဝုဒ္ဓခိုင်း19အငယ်17တမန်တော်ဝုဒ္ဓခိုင်း19အငယ်17အကြောဒီမြို့သားတို့ဒီတတတော်နေမြို့သားတို့ထက်သူများတစ်ဖြင့်အတော်ကြီးလိုတော့စေတမစိတ်နဲ့နှုတ်ကပတ်တရားတော်ကိုခံယူမာတိမမန်ဒီကိုသိခြင်းမှာကျမ်းစာကိုနေတာအစစ်စစ်ကြည့်ကြည့်ကြရည်ဘယ်နေရလဲနေတိုင်းနေတိုင်းအစစ်နေတိုင်းဘာလုပ်လဲအစစ်စစ်ဘာလားဖတ်လားဖတ်တယ်ကျမ်းစာဖတ်လားဟုတ်တယ်တခါတလေမှဖတ်လာနေတိုင်းဖတ်လာနေတိုင်းဟုတ်တယ်နေတိုင်းကျမ်းစာဘာဖြစ်လဲဖတ်တယ်ဘယ်လိုဖတ်လဲအစစ်စစ်စစ်အဲစစ်စစ်ကြည့်နေဆိုတော့ဘာလုပ်တာလဲလေးလာတယ်စင်ကြီးနေဘာဖြစ်လဲမလို့ဘူးကဲကျွန်တော်ဒီထဲမှာရှိတဲ့လူအားလုံးနေတိုင်းဆိုတဲ့အထဲမှာဘာပါလဲနေတိုင်းထဲမှာဘာပါလဲခမစားလားပါလားပါတယ်ရေချိုးလားပါလားပါတယ်နေလာတက်တော့ပါတယ်ဒီကြည့်တော့ပါတယ်ကျမ်းစာဖတ်တာပါလားပါတယ်နေတိုင်းထဲမှာကျမ်းစာဖတ်တာပါလားဟုတ်တယ်အစားအရာတော့အများကြီးပါနော်ဒါပေမဲ့ဘာပြောက်နေလဲကျမ်းစာပါပြောက်အဓိကအရာပြောက်နေတိုင်းထဲမှာကျော်လုတ်တဲ့လုတ်တွေအများရှိတယ်ဒါပေမဲ့နေတိုင်းထဲမှာဘာပြောက်နေလဲကျမ်းစာပါနေတိုင်းထဲမှာကျမ်းစာဖတ်တာပါဖြစ်လဲပြောက်ပါတော့ကျမ်းစာထဲမှာမှတ်တမ်းတင်တဲ့베리မြို့သားတွေကထုမြတ်လားထုမြတ်တယ်ဘာကြောင့်ထုမြတ်လဲနေတိုင်းဘာလုပ်လဲကျမ်းစာဖတ်တယ်ဘယ်လိုဖတ်လဲစစ်စစ်ဓမ္မသစ်ဓမ္မသစ်ထဲမှာကျမ်းပေါင်းဘယ်လောက်ရှိလဲ20 20နဲ့9ကျမ်း very over the sabala မပါဘူးမပါဘူး very over the sa လုံးဝမပါဘူးဘာဖြစ်လို့မပါလဲကျမ်းစာကိုမှန်တယ်သူတို့ကို order ရေးပေးစရာအကြောင်းရှိဘူးသူတို့ကိုယ်တိုင်ဟာသူတို့ရဲ့နှလုံးသားထဲမှာဖျားတရားနဲ့ပတ်သက်လာကြီးညိုလားကြီးညိုတယ်တဲ့ဘလို့ကြီးညိုတယ်အလုံးကြီးညိုသောစေတနာစိတ်ဘာစိတ်ရှိလဲစေတနာစိတ်ကျွန်တော်အိမ်ကရထလာပြည်နာမှာရှိတယ်ကျွန်တော်ရန်ကုန်မှာကြီးမလိုက်ဒီပန်းလိုက်ဘူတာရှေ့မှာကျွန်တော်အိမ်ရှိတယ်ရထလာပြည်နာအဖွားကြီးတယောက်ကအထုပ်ကြီးကြီးထမ်းပြီးတော့မှဘူတာရုံဘက်သွားတယ်ကျွန်တော်မြင်တယ်သူကျွန်တော်ဘာဖြစ်လဲကျွန်တော်ကြော်သွားတယ်ဒါနဲ့သူကလမ်းអော်တယ်ငါမီးလေးဒီအထုပ်ကိုတဲ့ဘွားဘူတာကိုပို့ပေးပါဒါနဲ့ကျွန်တော်ချစ်လိုက်တော့ဘွားကြီးအသက်ဘာဖြစ်လဲကြီးတယ်အထုပ်ကလည်းဘာဖြစ်လဲလေးတော့ကျွန်တော်ဘယ်ပို့ပေးလိုက်လဲဟေးဆိုဘူတာရုံကျွန်တော်ပို့ပေးလိုက်ဆိုဘာစိတ်လို့ပေါ့စေတနာစေတနာစေဘာစိတ်လဲစေတနာစေဘာစိတ်လဲစေတနာစေမဟုတ်ဘူးမကောင်းတတ်တယ်စေကျွန်တော်အခုမြင်လားမြင်တယ်လားမြင်လားမြင်ကြပါပြီလေကျော်ပါကျော်ပါ तू လမ်းပြီးပါပြီလေခေါ်ပါခေါ်လိုက်ဒီကောင်မှာကျွန်တော်ကြည့်တော့အသက်ကြီးလားကြီးတယ်ချက်ကလေးလားကြီးတယ်ကျွန်တော်ပို့ပေးလိုက်တော့ဘာစိတ်လဲမကောင်းတတ်တယ်စေအေးရတာမကောင်းတတ်တယ်စေဆိုဒီနေ့ကျွန်တော်ဘုရားကြောင့်တက်လားတက်ဘုရားကြောင့်တက်လားတက်ဘာစိတ်နဲ့တက်လဲမကောင်းတဲ့စိတ်ဘာလို့ဝင်ထဲလားတက်ဘာစိတ်နဲ့ထဲလဲမကောင်းတဲ့စိတ်အခုသင်္ကန်းတက်လားတက်တယ်ဘာစိတ်နဲ့တက်လဲမကောင်းတဲ့စိတ်ဒါရရင်ရှိတယ်ဟာငါတို့အဖွဲ့ကမတက်မနေရနော်ဆရာသင်းဆရာဖိတ်ထုတ်လိုက်ပြီဟာဖိတ်ထုတ်လိုက်ပြီမတက်ဘာဖြစ်လဲမနေရဆိုတော့အဖိတ်ထုတ်တော့မတက်ဒီဘာဖြစ်လဲမရတော့ဘူးအဖွဲ့ရဲ့ဘာဖြစ်လဲစီကန်ဆိုတော့ဘာစိတ်ကြောက်သွားပြီလဲကောင်းတယ်ကွာအဲစေတနာစိတ်ပါပြီလဲပါလားမပါပဲနဲ့ဘာစိတ်လဲမကောင်းတဲ့စိတ်ဖြစ်သွားပြီ
စေတနာစိတ်ဆိုတာအခုဒီဘွားကြီးထောက်ထားတာကျွန်တော်မြင်လားမြင်တယ်မြင်တော့ကျွန်တော်ဘေးနားသွားပြီးပါပြောလဲဟုတ်ပြီဘွားကကျွန်တော်ပဲပို့ပေးရမလဲဟုတ်လားဒါနဲ့ဘွားဘူရာပို့ပြီးကျွန်တော်ဘာဖြစ်လဲပို့ပေးလိုက်ဘာစိတ်လဲစေနာစိတ်အေးစေနာစိတ်ဆိုတာအပြင်လွတ်ဆုံးမှုလုံးဝပါပြီလဲမပါရပေါ်နိုင်မှပြောနိုင်မှတွန်းနိုင်မှဟုတ်လားအဲ့ဒီလိုစိတ်ပြီးတော့ဘာဖြစ်လဲမကောင်းတတ်တဲ့စိတ်ဒါကြီးဒီမှာရှိတဲ့သူတွေဟာဘေးရိပြူသားကဲ့သို့ဖယားတရားနဲ့ပတ်သက်လိုက်ဘာစိတ်ရှိရမလဲကြီးအလိုကြီးညိုသောစေနာစိတ်ရှိရနေတိုင်းနေ့တိုင်းဘာဖတ်ဖို့လိုလဲကျမ်းစာဖတ်ဖို့ဘာစိတ်နဲ့ဖတ်တာလဲအလွန်ကြီးညိုသောအလိုကြီးညိုသောစေနာစိတ်နဲ့ဖတ်တာစစ်စစ်ကြည့်လားကြည့်ပါဘာစိတ်နဲ့ကြည့်လဲအလွန်ကြီးညိုသောစေနာစိတ်နဲ့ဘာစိတ်ကြည့်တာတကယ်ဒီလိုနှလုံးသားမျိုးဖျားကြိုက်လားလက်တယ်စကရီဝင်းကြီးထဲမှာဒီလိုမျိုးတူအားပါပြီလေရှိလားဒါဆိုကြည့်စာရမဏေကို तू ဘာလို့တွေ့ရမလဲစီတာလို့ရရကုတ်လေးခုနှစ်ကိုကြည့်လိုက်ရကုတ်ခိုင်းလေးငယ်ခုနှစ်ရှေရကုတ်ဝါစာခိုင်းလေးငယ်ခုနှစ်တို့ကြောင့်ဘုရားပြည်အလိုတော်တို့လိုက်ကြတော့မနာနာကိုစီတာကြတော့တို့တွင်တူဒီတင်တို့ခံကပြေးသွားလိမ့်မည်ဘုသူပြေးသွားမလဲမာနပြေးသွားမလဲတချင်းဆိုတာရှိလားသာရန်တီရှုံး၍ထက်တယ်သာရန်တီရှုံး၍ထက်တယ်ရှုရှင်းရှုလောက်တော့လောက်တယ်ဖခင်ကြောင့်နဲ့မှလုံနေတာရှင်းမလားသာရန်ရှုံးထက်တယ်ရှုတွေပါလုံနေတာဘယ်ဒီပြေးသွားလဲသာရန်ဘယ်ဒီပြေးသွားလဲတကားတဲ့အပေါ့ဝါမှာစောင်းနေတာနှပိုင်ချင်းမလို့ပဲကဲဆူတောင်းခံနေတဲ့လူတွေဖွက်လာပါလို့ဖွက်လာတဲ့လူရှိလားရှိတယ်ဆူတောင်းပြီးတဲ့ကလဲသွားလားလဲပါတယ်ဟုတ်တယ်လူရှိလားရှိတယ်အပြင်ရောလဲလားလဲတယ်မကလဲတယ်သူကတဲမှာတစ်ခါလဲတယ်အပြင်မှာတစ်ခါလဲတယ်တဲမှာလဲတာခုနလေးနဲ့ပြန်ထားတယ်တော့အပြင်မှာလဲတာပါမလဲအစာကြီးတယ်ရှိတာမရှိဘူးလားရှိတယ်ဆူတောင်းလိုက်တယ်ဘာဖြစ်လဲလဲသွားတယ်နောက်တစ်ခါပြီးအပြင်မှာလဲပါမလဲနောက်တစ်ခါဆိုဝိညာဉ်ထဲမှာမရှိဘူးလို့လည်းအားရှိဖို့ရတယ်။အဲ့ဒါမှဘုရားသခင်အလိုကိုလိုက်မယ်မနက်ကိုဘာဖြစ်လဲစီတားလို့ရမယ်။မနက်ကိုစီတားတဲ့လူမှသမီးကဘုသူ့အလိုသိထားမလဲ။ဘုရားအလိုကိုသိရမယ်ဘုသူ့အလိုဝင်ခါမလဲ။ဘုရားအလိုဝင်ခါရမယ်။အဲ့ဒါမှမနက်လေးထုတ်ထားမှာဖြစ်လဲပြေးသွားလိမ့်။အာမင်။ခေကောင်းပြီအနာကောက်ကြည့်အောင်ခရစ်တော်ကြွလာချေတိရောသုံးနှစ်ရှင်ရောပထမဆုံးခိုင်းသုံးငယ်နှစ်တိယောသုံးနှစ်ချစ်သူတို့ယခုတွင်ငါတို့ပြည်ဘုရားပြည်တောင်းကြ၏။နောက်မှဘယ်တို့တော်သူဖြစ်မူမတင်ရှားသေး။တို့တော်လည်းကိုတော်ဒီတင်ရှားပေါ်ထွန်းတော်မူသောအခါငါတို့ဒီကိုတော်နှင့်သူကြောင့်တန်းမှုငါတို့ပြုကြ၏။အကြောင်းမူကားကိုတော်ဖြစ်တော်မူသည့်အတိုင်းငါတို့ဒီပညာကြောင့်ချစ်သားတို့နော်ချစ်သူတို့ယခုတွင်ငါတို့သည်ယခုသာတည်းကြာရနောက်မှဘယ်သို့သောပြပြမီမတင်ရှားသေးကိုတော်ပေါ်ထွန်းတော်မူသောအခါဘယ်သူနဲ့တူမလဲကိုတော်နဲ့ကိုတော်နဲ့တူကြတဲ့ဆိုဘာတူမလဲကိုတော်ပေါ်ထွန်းတဲ့အခါမှာတဲ့ကိုတော်နဲ့ဘာဖြစ်လဲတူမယ်တဲ့ဘာတူမလဲဝိညာဉ်ဘာတူမလဲဝိညာဉ်ဘာဝိညာဉ်လဲကိုတော်ဝိညာဉ်ဝိညာဉ်ဘာခန္ဓာလဲဝိညာဏခန္ဓာအေးအဲ့ဒါမှာပြောင်းသွားမှာဘာခန္ဓာလဲဝိညာဏခန္ဓာဝိညာဏခန္ဓာကိုခရစ်တော်မလာခင်မှာကျွန်တော်ရဲ့ခန္ဓာဘာခန္ဓာလဲဇာတိခန္ဓာခရစ်တော်ကြွလာရင်ဘယ်သူနဲ့တူမလဲကိုယ်တော်နဲ့တူမယ်ဆိုတော့ဘာခန္ဓာပြောင်းသွားမလဲဝိညာဏခန္ဓာအဲ့ဒီကမှာစိတ်ကဘာစိတ်ပဲရှိတော့လဲဝိညာဏစိတ်မနဲ့ဝိညာဉ်စိတ်တစ်ခုပဲပါပြီလေရှိတော့ဘယ်ချိန်မှလဲကိုတော်ကြွလာတဲ့အခါမှာခန္ဓာပြောင်းသွားတာနဲ့ဝိညာဉ်စိတ်တစ်ခုပဲပါပြီလေဆရာဦးကျွန်တော်ဒါတွေနှလုံးသွင်းမှုရံအတွက်စကားလုံးလေးတစ်လုံးကိုလိုက်ဆိုအောင်1 2 3 1 2 3ဆိုကြအောင်1 2 3ပထမတစ်ကဘာတစ်လဲဇာတိခန္ဓာဇာတိစိတ်1နောက်ဆုံးတစ်ကဘာလဲဝိညာဏခန္ဓာဝိညာဉ်စိတ်အဲ့ဒါကလည်းဘာဖြစ်လဲ1ခလဲမှာပါရှိလဲ2ဘာနဲ့ပါလဲဇာတိစိတ်နဲ့ဇာတိစိတ်ဇ
ဘာဒီစိတ်နဲ့ဝိညာဉ်စိတ်အဲ့ဒီစိတ်တစ်ခုကဘာဖြစ်နေလဲစိတ်ပြန်နေတော့ဒီထဲမှာရှိတဲ့လူတွေကဒီအတိတ်မှာရှိလားရှိဒီထဲမှာရှိလားမရှိဘူးမရှိဘူးအနာဂတ်မှာရှိပြီလားမရှိသေးဘူးအနာဂတ်မှာလည်းဘာဖြစ်လဲမရှိသေးဘူးအခုဘယ်မှာရှိလဲစစ်ဆုံးပါဒါဆိုရင်နေ့တိုင်းနေ့တိုင်းဘာရှိလဲစာတိရှိတယ်အေးတပ်ပွဲရှိလားမရှိလားရှိတယ်ကျမ်းစာဖတ်ကြည့်နေစိတ်ကဘာစိတ်လဲဝိညာဉ်စိတ်အဖတ်ကြည့်နေစိတ်စာတိစိတ်ဆူတောင်းကြည့်နေစိတ်ဝိညာဉ်စိတ်မတောင်းကြည့်နေစိတ်စာတိစိတ်ကျမ်းစာလေးလာကြည့်နေစိတ်ဝိညာဉ်စိတ်မလေးလာကြည့်နေစိတ်စာတိစိတ်သင်္နတ်တက်ကြည့်နေစိတ်စာတိစိတ်မတက်ကြည့်နေစိတ်စာတိစိတ်အဲ့ဒီစိတ်တခုဘာဖြစ်နေလဲစာတိစိတ်အေးအားပြန်ဘယ်စိတ်ကနိုင်တယ်လဲအားကြီးတယ်အားကြီးပါပြီလဲနိုင်တယ်ဒါပဲရုပ်ပြောရင်အားကြီးပါပြီလဲနိုင်တယ်ဘယ်လိုနေတိုင်းကျွန်တော်တိုက်ပွဲရှိမယ်ဘယ်ချိန်ထိလဲခရစ်တော်ကြွလာတယ်ခရစ်တော်ကြွလာတယ်အတိနေတိုင်းတိုက်ပွဲရှိလားရှိတယ်အပြည့်တိုက်ပွဲလားအထက်တိုက်ပွဲလားအထက်တိုက်ပွဲအထက်တိုက်ပွဲမှာအောင်သောသူဖြစ်ရမယ်အာမင်အပြည့်မှာတိုက်ပွဲတွေရမ်းပြင်ထပ်ပြီးရှင်းမလားဘာနဲ့တိုက်နေလဲဆက်နေတယ်ဒါပေမဲ့ယုံကြည်သူကဘယ်ဘာတိုက်ပွဲလဲအတွင်းတိုက်ပွဲအဲ့တော့စိတ်နှလုံးရှိဘယ်နှမျိုးလဲသုံးမျိုးခဏဆုံးနံပါတ်3အချင်းကြောင်းလဲချင်းနံပါတ်3အချစ်ပြောင်းလဲခြင်းကဘာနဲ့ရလဲ။ကြောက်ကြအောင်နံပါတ်3အချစ်ပြောင်းလဲခြင်းကဘာနဲ့ရလဲ။ဘာနဲ့ရလဲ။တပါတရားနဲ့။ဟုတ်တယ်။နှုတ်ကပတ်တီ။နှုတ်ကပတ်။နှုတ်ကပတ်တော့နောက်တစ်မျိုးအပြင်တမာတရား။အသီးလက္ခဏာချင်းချင်းစိတ်ပြောင်းလဲပြီးတဲ့နောက်မှာဘာဘာထပ်ပြောင်းလဲလာလဲချင်းချင်းပါပဲကဲဘာချင်းလဲကြည့်အောင်ဂလာတိ5ဂလာတိခိုင်း5အငယ်16ကနေ18ဂလာတိခိုင်း5အငယ်16ကနေ18ပြန်လာငါပညာတီကဝိညာဉ်ပဂတိအတိုင်းကျင့်ကြတော့ဘုရောရှိရင်ဇာတိပဂတိတို့တို့လိုက်ပဲနေကြရဲ့အကြောင်းမူကားဇာတိပဂတိနဲ့ဝိညာဉ်ပဂတိဒီတပါးတပါးစံကျင်တော်လို့ရှိကြရဲ့တပါးတပါးစံကျင်ပဲကြည့်ရဲ့ဒီလိုဒီကျင့်ခြင်းဟာကျင့်ကိုမကျင့်နိုင်ကြတို့တော်လည်းဝိညာဉ်ပဂတိတို့တို့လိုက်ပြီးပြန်ပြားနေကြရဲ့ဇာတိအဲ့ဆက်ချက်ပြန်ပါတော်တော်လေဝိညာဉ်ပဂတိလိုလိုလိုက်ပြီးဉာဏ်တရားနဲ့လွတ်ကြ၏ဝိညာဉ်ပဂတိလိုလိုက်ဘယ်ကနေလွတ်လဲဉာဏ်တရားဉာဏ်တရားနဲ့လွတ်တယ်ဒါကြောင့်ငါပညာတိကဘာကျင့်နိုင်ခြင်းရမလဲဝိညာဉ်ပဂတိအကျင့်ဒါမျိုးဘာကျင့်လဲဝိညာဉ်ပဂတိဟုတ်ပြီဘုရားသားမိုင်ဘာကျင့်ရှိရမလဲဝိညာဉ်ပဂတိအကျင့်ကြောင်းလဲတယ်ဆိုတာဘာကြောင်းလဲသွားတာလဲအရင်တော့ကျွန်တော်အချင်းဘာကြစ်လဲဇာတိရှင်အခုဘာကြစ်ဖြစ်လာလဲဝိညာဉ်ပဂတိရှင်ဆိုဝိညာဉ်ပဂတိတိုင်းရှင်းတဲ့သူဟာတဲ့ပညာတရားလက်ကနေဘာဖြစ်လဲလွတ်တယ်ဘယ်ကနေလွတ်သွားလဲပညာတရားဘာတိုင်းရှင်းလဲဝိညာဉ်ပဂတိဆိုတာဝိညာဉ်တော်တရားပညာတရားကအပြင်တရားလို့ခေါ်တယ်။ဘာတရားလဲ?အပြင်တရား။ဝိညာဉ်တော်တရားကအတွင်း။ဘာတရားလဲ?အတွင်း။အခုဘုရားသားတွေကဝိညာဉ်ပဂတိအကျင့်လို့ခေါ်တဲ့ဝိညာဉ်တော်တရားတိုင်းအသက်ရှင်ရင်ဘယ်ကလွတ်လဲ?ပညာတရားလက်လျှောက်။ဘယ်ကလွတ်သွားလဲ?ပညာတရား။အဲ့တော့ပညာတရားလက်လျှောက်စရာလို့လား?ဘလို့တော့ခါလောက်ချာလို့လို့ဒီဒါနော်တချို့တွေကသင်နေသင်မုံသင်ဒီကပညာတရားကနေလွတ်တဲ့အတွက်ကြောင့်လောက်ချာလို့လို့ရပြီလို့သင်နေတချို့လူရှိလားရှိတယ်အခုကဝိညာဉ်တရားတိုင်းအသက်ရှင်နေတဲ့အတွက်ကြောင့်ပညာတရားကနေလွတ်တယ်ဆိုတဲ့အဓိပ္ပာယ်ကဝိညာဉ်တော်တရားဘာတရားလဲအတွင်းတရားအတွင်းတရားရှိတဲ့အတွက်ကြောင့်ဘယ်ကနေလွတ်သွားလဲအပြင်တရားအေးအပြင်တရားကနေဘာဖြစ်လဲလွတ်သွားပြီလို့အဓိပ္ပာယ်ရှိတာလောက်ချာလို့လူရပြီလို့ပြောတာမဟုတ်ဘူး
အပြင်တရားနဲ့ဆိုရင် तू ကစကလုံးတစ်လုံးနဲ့အသက်ရှင်တယ်အပြင်တရားဆိုဘာနဲ့ရှင်ရလဲရှောင်းရှောင်းရှောင်းချင်းရှောင်းချင်းနဲ့ရှင်ရရှောင်းရင်ဘာဖြစ်လဲရှောင်းရင်ဘာဖြစ်လဲလို့လို့တယ်ပြောရင်ရှောင်းရင်ဘာဖြစ်လဲလို့တယ်ရှောင်းရင်ဘာဖြစ်လဲလို့တယ်ဖြစ်တယ်ရှောင်းဖြစ်တယ်ရှောင်းရင်ဘာဖြစ်လဲဖြစ်တယ်ရှောင်းဖြစ်တယ်ဆိုတော့7စီးဘူးလေမဟုတ်လားရှောင်းရင်ဘာဖြစ်လဲဖြစ်တယ်ရှောင်းရင်ဘာဖြစ်လဲဖြစ်တယ်ဖြစ်ရင်ဖြစ်ရင်လဲတယ်ဖြစ်ရင်ဘာဖြစ်လဲလဲတော့ကဲဘာဖြစ်လို့လဲလဲဖြစ်လို့ရှောင်းလို့ဖြစ်လို့ဖြစ်လို့แล้วบาบิโลเล่เลยบาบิโลถี่เลยชาโลไกลสู่ชาวยินถี่เลยชาวยินถี่เลยถี่ยินเล่เลยถี่ยินเล่เลยสู่จี้เอาชาวยินถี่เลยถี่ยินเล่เดี๋ยวอุบาเตียเลยวิญญาณเตียวิญญาณเตียเนี่ยสิบาละสิอ่ะဒီဘက်ကရှောင်းဒီဘက်ကပါလဲဆောင်ဆောင်ပါလဲဆောင်ရှိတယ်ရှိတယ်ရှိတယ်ဟာလာဒီဘက်ကရှောင်းဒီဘက်ကပါလဲဘယ်လုံးတစ်လုံးပဲပါလဲချင်းချင်းရှောင်းရှောင်းလိုက်ရှောင်းပါပါလဲပါချင်းဒီဘက်ကရှောင်းချင်းဒီဘက်ကပါချင်းစိုက်ရင်တင်းစိုက်ရင်တင်းသေးရင်သေးရင်မရှိသေးရင်မရှိမရှိတော့ဘူးသေးရင်ဘာဖြစ်လဲမရှိတော့ဘူးခေလိုက်ဆိုမဲ့တိုက်ရင်သေးတယ်တိုက်ရင်သေးတယ်သေးရင်မရှိတော့ဘူးသေးရင်မရှိတော့တိုက်ရင်သေးတယ်တိုက်ရင်သေးတယ်သေးရင်မရှိတော့ဘူးသေးရင်မရှိတော့ဘူးဒီမှာကြည့်အောင်ဒါကအကောင်းဆုံးရဲ့ကဘာပေါ်မှာတန်ဖိုးအကြီးဆုံးအကောင်းဆုံးရဲ့လူတယောက်ကအရက်ရှိလို့အရက်တောက်တာလားအရက်တောက်ခြင်းစိတ်ကတောက်တာလားအရက်တောက်ခြင်းစိတ်ကတောက်တာလားဒါဆိုမစိတ်ကြောက်လဲအရက်တောက်ခြင်းစိတ်ကြောက်ဟောပြီအတွင်းထဲမှာအရက်တောက်ခြင်းနဲ့စိတ်ကိုတတ်လိုက်ရင်တည်တယ်အရက်တောက်ခြင်းနဲ့စိတ်ကတည်တယ်ဟာမရှိတော့ဘူးလဲအရက်တောက်ခြင်းနဲ့စိတ်မရှိတော့ဘူးဒါဆိုအခုအရက်ကိုတွေးလားတည်တယ်တွေးလားတည်တယ်ဆောင်းစရာလိုလားမလိုဘူးတော့ပြောတာဆောင်းစရာမလိုဘူးဆိုလားပြညတ်တရားကနေလွတ်သွားပြီလို့ပြောတာတောက်လို့ရပြီလို့အိမ့်ပဲပြောတာမဟုတ်ဘူးသိတော့မလားအခုတွေ့လားတွေ့တယ်အဲ့အထဲမှာရှိလားမရှိတော့ကဘာမမအလားဆုံးမိန်းကလေးအချောဆုံးမိန်းကလေးမကောင်းတဲ့မိန်းကလေးဟုတ်လားအခုဆရာဘင်းသားရောက်နေပြီဘယ်သူဘင်းသားရောက်နေပြီလဲသူရှောင်းမလားသူရှောင်းမလားเสียช่องมะล่ะช่องบาบิเลยทีเอเกช่องที่ไปที่บาบิเลยเนี่ยอูตุเมลายောက်นี่ปิตุช่องมะล่ะช่องแล้วก็ไม่ช่องแล้วก็ไม่ช่องอูทีเนี่ยบาบิโดเลยอะแท้มาไม่ใช่ดาแล้วก็ไม่ใช่ดาอะแท้มาบาบิเลยไม่ใช่ดามายูจินเนี่ยใส่กูบาบิเลยไม่ใช่ดาเราบอกล่ะปฏิญญาอภิมาลาแท้มาล่ะแท้มากสะละติกูจี้ออกสะละติစာလံကဲလိုက်ဆောင်လေချင်းကြမှာဆိုလို့မတရားသောသူတို့ဤမတရားသောသူတို့ဤတိုက်တွန်းခြင်းတို့မလိုက်တိုက်တွန်းခြင်းတို့မလိုက်လူဆိုးတို့ဤလမ်းတွင်လူဆိုးတို့ဤလမ်းတွင်မရမနေမရမနေမထီမဲ့မြေပြုသောသူတို့ဤမထီမဲ့မြေပြုသောသူတို့ဤအစည်းဝေး၌မထိုင်အစည်းဝေး၌မထိုင်ဆောမတရားသောသူတိုက်တွန်းတယ်လိုက်လားလိုက်ဘူးလိုက်ဘူးတဲ့မလိုက်ရလားမလိုက်လားမလိုက်ပါဒါစာနာတစ်ကိုဖတ်ကြည့်လိုက်ရင်ရောက်တော့ပါလားမပါဘူးလူဆိုးတို့လမ်းတွင်မရမနေရလားမနေလားမနေဘာမပါဘူးလဲရောက်တော့မထီမဲ့မြေပြုတော်သူစီဝင်းနိုင်မထိုင်ရလားမထိုင်လားမထိုင်ဒါသတိထားနော်စာနာတစ်ကိုဖတ်ရင်ရောက်တော့ဒီမထဲနဲ့ဝင်ငှားရင်လည်းဘာမထဲနဲ့လဲရောက်တော့မထဲနဲ့ဟာမင်းဖျားသားနော်မတရားသောသူတိုက်တွန်းဘာဖြစ်လဲမလိုက်နဲ့မေဖျားသားနော်လူစုတို့လမ်းမှာမနေရဘူးမေဖျားသားနော်မထီမဲ့မြေပြုတဲ့စီဝင်းမှာအဲအဲ့ဒီလိုရောက်ောက်ထည့်ပြီးပြောအောင်ဆန္ဒတစ်မှာဘာမပါဘူးလဲရောက်ောက်မပါမလိုက်မနေမထိုင်ခဲကျွန်တော်မေးမယ် तू ဘာရောက်မလိုက်လဲအတွင်းတဲ့ तू ဘာရောက်မနေလဲ तू ဘာကြောင့်မထိုင်လဲအကြောင်းရှိလားရှိတယ်အကြောင်းရှိတယ် तू ဘာရောက်မလိုက်လဲရှိတော့ဘာ right ကြက
ခလိုက်စုလိုက်ချင်းစဲစိတ်ကိုတတ်ရင်လိုက်ချင်းစဲစိတ်ကိုတတ်ရင်လိုက်ချင်းတဲ့စိတ်ကသေးတယ်လိုက်ချင်းတဲ့စိတ်ကသေးတယ်လိုက်ချင်းတဲ့စိတ်မရှိလို့လိုက်ချင်းတဲ့စိတ်မရှိလို့မလိုက်တာမလိုက်တာကဲဆိုရလိုက်ချင်းတဲ့စိတ်ကိုလိုက်ချင်းတဲ့စိတ်ကိုတတ်ရင်လိုက်ချင်းတဲ့စိတ်ကသေးတယ်လိုက်ခြင်းနဲ့စိတ်ကိုရှိလို့မလိုက်တာကဲနေခြင်းနဲ့စိတ်ကိုတတ်ရင်နေခြင်းနဲ့စိတ်ကိုတတ်ရင်နေခြင်းနဲ့စိတ်ကသေးတယ်နေခြင်းနဲ့စိတ်ကိုရှိလို့မနေတာထိုင်ထိုင်ခြင်းနဲ့စိတ်ကိုတတ်ရင်ထိုင်ခြင်းနဲ့စိတ်ကသေးတယ်ထိုင်ခြင်းနဲ့စိတ်ကိုရှိလို့မထိုင်ဘူးမကောက်တတ်လို့လားမရှိလို့လားမရှိလို့အခုတော့ဘာဖြစ်နေလဲရှိအောင်လားအဲကြည့်နေလို့ဟုတ်တယ်မလားသူများဝိုင်းကြည့်နေတယ်လေမကောင်းဘူးလေဟုတ်တယ်မလားမကောင်းတတ်လို့ပါပဲလေမလိုက်တာမကောင်းတတ်လို့မနေတာမကောင်းတတ်လို့မထိုင်ဘူးဒါပေမဲ့အဲထဲမှာရှိလားရှိတယ်ဒီမှာရှိတယ်နောက်စာနာတစ်ကိုပြန်ကြည့်လိုက်ရင်မလိုက်မနေမထိုင်ဆိုတာသူ့အထဲမှာပါပဲလေမရှိတာဒေါက်တာဘန်ဒေါ်ပေါ်တို့ပါပဲသူတို့ဒီငါးမျက်မှောက်နဲ့နားထောင်ကြည့်တယ်မကငါးမျက်ပွင့်နဲ့လည်းပါပဲလေနားထောင်ပါဆရာတွေတော်လို့ဆရာတွေမြင်လို့ဟုတ်လားမလိုက်တာမနေတာမထိုင်တာဘာဖြစ်လဲမဖြစ်စီပဲနဲ့ကိုကိုတဲ့ဘုရားကြီးမျက်မှောက်တော်မှာဘာဖြစ်လဲမရှိလို့လွတ်ချင်ရပြီလားရပါပြီလွတ်ချင်ရပြီလားရပါပြီအေးလွတ်ချင်ရထားတဲ့အတွက်ကြောင့်ဘာဖြစ်လဲမလိုက်တာမနေတာမထိုင်တာလွတ်ချင်မရတဲ့သူကဘာနဲ့ရှင်လဲရှောင်းအေးလွတ်ချင်မရတဲ့သူတွေကဘာနဲ့ရှင်လဲရှောင်းတယ်ရှောင်းတယ်တတ်နိုင်လို့ဘာဖြစ်လဲရှောင်းတယ်တပွေးမဟုတ်တပွေးဘာဖြစ်လဲချိန်ပဲချိန်ပြီးဘာဖြစ်လဲလဲဒါချစ်တော်ညီကောင်မတို့ဖျားသွားပြီးမှန်ရင်လွချင်းရဖို့လိုလားမလိုလားလိုတယ်လူကခိုင်းကြီးကို23ကြည့်အောင်ကျန်လူကခရင်ခိုင်းကိုငွေ23ကိုမတော်ပါရှိတယ်လို့တော့သူဖြစ်နေကိုကိုကိုမြင်မယ်ရမယ်ကိုလည်းဘာသာနဲ့ကိုမြင်ရတာလေအားတော့တော့လာရကဲဘာပြောလဲကျန်တာနံပါတ်1နောက်နိုင်စီကလူတော်ဖြစ်တယ်ကိုကိုကိုမြင်ပေရနံပါတ်1ကဘာမြင်ပေရမလဲကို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 ဘာဖြစ်လဲမြင်ပေရနံပါတ်2ကိုလဝါကတဟောဘီကိုကားတိုင်းဟာလိုက်အောင်ဘူးထားမလဲကိုတိုင်ထားမလဲကိုထားဘယ်နေရလဲနေတိုင်းနေတိုင်းထဲမှာအဲ့ဒါလည်းပါတယ်နော်နေတိုင်းထဲမှာစမ်းသပ်ဖတ်တာပါတယ်နေတိုင်းထဲမှာဘာပါလဲစမ်းသပ်ကားတိုင်းထားနှစ်ပါနံပါတ်3ငါနောက်သူလာရငါနောက်သူလာဘယ်နှချက်လဲ3ချက်ယေရှုဘယ်မှာသေးလဲကားတိုင်းကရာနီကားတိုင်းမှာယေရှုဘာဖြစ်လဲသေးတယ်ကထပေးမယ်ယေရှုဘယ်မှာသတ်လဲယေရှုသေတဲ့နေရာဘယ်နေရာလဲကာရာနီကားတိုင်းယေရှုဘယ်မှာသတ်လဲကားတိုင်းအေဒီဥယျာဉ်မှာဟောတော်ဘာတော်ဘယ်မှာသတ်လဲကေတရှိမှာဘယ်ဥယျာဉ်လဲကေတရှိမှာကေတရှိမှာဥယျာဉ်မှာယေရှုဘာလုပ်လဲသတ်ပလိုက်ဤကွက်ကိုလွန်နိုင်ရင်လွန်သွားပါစေကျွန်ုပ်လိုတိုင်းဖြစ်ပါစေဘုသူ့လိုလဲဆိုသူဘာလုပ်လိုက်ပြီလဲသတ်လိုက်ပြီသူ့လိုဆန်တော့ဘာဖြစ်လဲသတ်လိုက်ตัดไปตัดพี่มาบาหลุดอ่ะเลยตีล่ะแลนช็อตสอดีดีกิเตชิมาอุยาเนกรานีกงหรอคยีเซนโกเยชูกาสะกะลงตะลงเนี่ยบัวล่ะกิเตชิมาอุยาเนกรานีกงโกเยชูอ่ะสะกะลงมะนะลงเนี่ยตะลงตะลงเนี่ยบัวบาสะลงเนี่ยบาสะลงเนี่ยบัวเลยสะกะลงตะลงไว้สิดิบาဒီကဥသမပြောအဆလုံးကေဒီချမဥယာနေကရာနီကောင်းယေရှုကစကလုံးတစ်လုံးနဲ့ပြောတာဘာစလုံးလဲဆွန်ခါခွေသေးတင်ခါခါခါဘာခံလားအပြောင်းခံလားငေါခံလားခဲရခံလားခေါင်းပုတ်ခံလားသောဘုန်းရက်ခံလားအသေးခံလားအေးအဲ့ဒီလန်ခီးမှာသူတကိုးမပြတော့အဲ့ဒီလန်ခီးမှာသူတရားမဟောတော့တကိုးလည်းမပြဘူးတရားလည်းဘာဖြစ်လဲမဟောဘူးဘာစလုံးလဲခံဤခွက်ကိုလူနိုင်လွတ်သွားပါကျွန်တော်လူတိုင်းဖြစ်ပါစေ
ဒါသူ့လိုစန္ဒအယတကူပြတာတို့သူ့လိုစန္ဒရတရားဟောတာလုံးဝပါပဲလေမရှိတော့ခိုင်မာရလေခိုင်မာရလေစန္ဒစန္ဒရင်လားခန္ဓာရင်လားခန္ဓာရင်ဝေနာမတကတို့ထက်ပါပြီလေကြီးမြတ်သောဝေနာမောယေရှုပါပြီလေစန္ဒဒါတော့သေတာကအရင်လားတတ်တာအရင်လားတတ်တာပါဘယ်။တပ်ပြီးမှပါပြီလေ။သေတာ။ဒါဆိုကိုကိုကိုညင်းပယ်တယ်ဆိုတော့မပြောတာလေ။စာတိကိုညင်းပယ်။ဟဲ့ကိုအလိုဆန္ဒဘာလို့ရမလဲ။တတ်။ကိုကားတယ်ကိုထမ်းဆိုတော့ဘာလဲ။ကိုအလိုဆန္ဒသတ်ကားတယ်ထမ်းဆိုတော့ဘာလဲ။ကိုကိုကိုတေကိုအလိုဆန္ဒသေ။ဘုသူဆန္ဒလဲ။ကိုအလိုဆန္ဒသေ။ငါနောက်လိုက်။ငါနောက်လိုက်ဘာနဲ့လိုက်ရမလဲဘာနဲ့လိုက်ရမလဲမရှိမရှိမရှိခြင်းနဲ့လိုက်ရဆိုလိုတာယေရှုနောက်ကိုလိုက်တဲ့သူကကိုလိုခြင်းတာကိုရခြင်းတာကိုရှိတဲ့ဆန္ဒနဲ့လိုက်လို့မရဘူးဘာစိတ်နဲ့လိုက်ရမလဲမရှိခြင်းနဲ့လိုက်ရအာမင်လူတယောက်ကခီးသွားရင်သဘောချင်းမတူသွားလို့မရဘူးဒါဘယ်သူကဥဆောင်နေတာလဲယေရှုကိုကဥဆောင်လာလားယေရှုကဥဆောင်လာလားဟောယေရှုရဲ့ဥဆောင်မှုနောက်တော့ကိုလိုက်ရင်ဘာစိတ်နဲ့လိုက်ရမလဲဟာဘာစိတ်လဲဝိညာဉ်ပဲဒါဆိုဘာစိတ်လဲဝိညာဉ်ပဲစိတ်ဘာစိတ်နဲ့လိုက်လို့မရဘူးလဲစာတိဟဲ့စာတိပတိစိတ်နဲ့လိုက်လို့မရဘူးဒါကျမ်းစာထဲမှာဝိညာဉ်ပတိစိတ်ဆိုတာကဝိညာဉ်တော်တရားရဲ့အဆုံးမှုဘာဖြစ်လဲဝန်ခံရဆိုဝိညာဉ်စိတ်နဲ့လိုက်တော့သူမင်းကိုယ်လိုစံတော့အရင်ဆုံးဘာလုပ်ရလဲတတ်တိုင်းဘာဖြစ်လဲသိတယ်သိရင်မရှိတော့လိုက်လို့ရလားရတယ်ကဲကောင်းပြီနောက်ဆုံးမေးခွန်းဘယ်လိုတတ်မလဲဘယ်လိုတတ်မလဲတတ်ချင်းလို့ပြောရင်ဘယ်လိုတတ်မလဲကွတ်တော်အထဲမာနီယာမိဘဘာနဲ့တတ်လဲရှင်အားပဲအရှင်းဆုံးပဲမိဘဘာနဲ့တတ်မလဲရှင်ကျွန်တော်တွင်းထဲမှာမိရှိလားရှင်ဘာလဲဘာရလဲဇာတိဇာတိဇာတိနဲ့ဆိုင်တဲ့ຢာရှိလားရှင်တောက်လောင်လားတောက်လောင်ပဲအတွင်းထဲမှာဘာရှိလဲရှင်အတွင်းထဲမှာရှိတဲ့မိကိုအတွင်းထဲမှာရှိတယ်ဘာဖြစ်လဲရှင်ရေးဆိုတာဘာလဲနှုတ်ကပါပါကြာကျန်းကျန်းသာကြောက်ရောမခိုင်းရှစ်ရောမခိုင်းရှစ်ငွေ73ရောမခိုင်းရှစ်ငွေ73ဘယ်လိုသမ်းလဲကြည့်အောင်တေလို့ဒီစာတိပတိကအသက်ရှင်နေတရားချမိဝိညာဉ်တော်အပြင်ပုဂ္ဂာယအခြင်းတို့ကိုသိစေအသက်ရှင်ကြနေပြီ။အပြင်သိစေလေလဲဝိညာဉ်တော်အပြင်ဝိညာဉ်တော်ဆိုတာဘယ်မှာရှိလဲ?အထဲမှာ။ဘုသူ့ထဲမှာလဲ?ရှင်တော်ပဲ။ဟုတ်တယ်ဘုရားသားတွေကထဲမှာဘာရှိလဲ?ဝိညာဉ်တော်ရှိတယ်။အဲ့ဒီဝိညာဉ်တော်ကဘာလို့ပြေးလဲ?ဘာလို့ပြေးလဲ?ကိုယ်ကာယအကျင့်လို့ဘာဖြစ်လဲ?သိစေတယ်။ဘာအကျင့်ကိုသိစေလဲ?ကိုယ်ကာယအကျင့်။ဇာတိကိုတော်တာဇာတိအကျင့်ကိုဘာဖြစ်လဲ?သိစေတယ်။ဘလို့နီးနဲ့သတ်ပြေးလဲ?ဝိညာဉ်တော်ကဇာတိဇာတိတွေဘလို့သတ်ပြေးလဲ?ဝိညာဉ်တော်ကယောမခန်းကြီးရှိအငယ်14ဖတ်14ဖတ်ကြအောင်ဖျားရေဝိညာဉ်တော်သုံးပါးတဲ့ဘုရားတော်သူတို့ရာဒီသာချာဘလို့နီးနဲ့သတ်ပြီးလဲဝိညာဉ်တော်ဘာလို့ပြီးလဲသုံးပါးဆိုပြီးတယ်သုံးပါးဘာပြီးလဲပြီးပြီးလဲထပ်ပြောမယ်ဝိညာဉ်တော်ဘလို့သတ်ပြီးလဲသုံးပါးသုံးပါးတွေ့ပြီးပြီးတယ်ကျွန်တော်တို့မိကိုဘာတရားနဲ့သုံးပါးပြီးဘာတရားနဲ့ပြည့်ပြင်လဲရှင်ရောအခုရင်ခိုင်းစချောင်းရှင်ရောအခုရင်ခိုင်းစချောင်းငွေ7နဲ့73ရှင်ရောအခုရင်ခိုင်းစချောင်းငွေ7နဲ့73ဒင်တို့အာဘောဓသစ္စာများရှိတော်လဲဒင်တို့ဒီယခုမခံနိုင်ကြဓမ္မတရားမြင့်ပြည့်စုံသောသူဝိညာဉ်တော်သည်ရောက်လာတော့ဓမ္မတရားကိုဒင်တို့အားချင်းမဲ့သူတင်ပြတာလိမ့်မည်ကိုယ်ဝိညာဉ်တော်ဒီကိုယ်တော်ရောဟောတော်မူမူကျောင်းသားတို့ကိုဟောတော်မူပြီးနောင်လာသတ်တော်ရာတို့ကိုလည်းတင်းတို့အားဟောပြသည်ဘာတရားလဲဘာတရားလဲဘာတရားလဲဘာတရား
ဆိုဖျားသားမိုင်အထဲမှာဘာကျင်းဝတ်ထားပြီးသားလဲဝိညာဉ်တော်အဲ့ဒီကျင်းဝတ်တဲ့ဝိညာဉ်ကအသေးလားအရှင်လားအရှင်အသေးလားအရှင်လားအရှင်အရှင်ဖြစ်တဲ့ကြောင့် तू ကဘာလုပ်နိုင်လဲဆုံးမပြည့်နေတယ်လက်ရှိမိဘကအသက်ရှင်မိဘကဆုံးမပြည့်နေတယ်သာသမီတွေကိုတော်တိတို့အထဲမှာရှိတဲ့ဝိညာဉ်ကအသေးမဟုတ်ဘူးအရှင်အဲ့ဒီရှင်နဲ့ဝိညာဉ်တော်ကဆုံးမပြည့်ပြင်တယ်လို့ပြောရင်ဘာတရားနဲ့ဆုံးမလဲတမာတရားနဲ့ဆုံးမပါပြီလေပြည့်ပြင်ပြေးလိုက်ဒီကမှကျွန်တော်봐ရတယ်ရှောင်းခရင်ခိုင်းရှင်ငွေ31 32 32 32ဖတ်ကြအောင်ရှောင်းခရင်ခိုင်းရှင်ငွေ31 32ဘုရားရှိခိုးတို့ဒီမိုင်းဒေနာတိလေးငါတို့ရဲ့ဘာဖြစ်ကြလဲဘုရားကိုလည်းကြည့်ကြတယ်ဘုရားဒီကိလို့ကိုလွတ်လိုက်ပြီယုံကြည်တော်ကြည့်တော်ဒီတော့မိတော်တော်ဘာကိုသိကြသဖြင့်လဲတမန်တော်ကိုသိတမန်တော်ကဘာလို့မလဲလွတ်လိုက်ပြီတော့လွတ်လိုက်လွတ်ချင်းပြီးတယ်ဆိုတာဘာဖြစ်တော့လဲအထဲမှာမရှိတော့ကိုချင်းအောင်ထားတဲ့ຢာတွေပါပဲလေမရှိတော့ဇာတိနဲ့ပတ်သက်တဲ့ချင်းအောင်မှုတွေကကိုတဲမှာမရှိတော့ဘူးဘာတရားနဲ့လွတ်သွားပြီလဲတမန်တော်အာမင်ဒါနေ့စဉ်သက်တာမှာအထဲကရှိတဲ့ဝိညာဉ်တော်ကကျွန်တော်တို့ဘာလို့ပေးနေလဲဘာလို့ပေးနေလဲသတ်ပေးနေဘယ်သူကသတ်ပေးတာလဲဝိညာဉ်တော်ကသတ်ပေးတယ်သတ်ရင်ဘာဖြစ်လဲသိတယ်သိရင်မရှိတော့ဘူးဒါဒီထဲမှာရှိတဲ့လူတွေဟာဘာအကျင့်ကိုကြည့်ရမလဲဝိညာဉ်ပဂတိရှင်ဒါဝိညာဉ်ပဂတိရှင်ဆိုတာနေ့စဉ်သက်တာမှာအထဲကဝိညာဉ်တော်ကဇာတိကိုသူဘာလို့ပေးနေလဲသတ်ပေးနေဘာတရားနဲ့သတ်ပေးနေလဲတမန်တော်အဲ့ဒါကိုခံယူလားခံယူလားခံယူပြီးသက်ပါပြီလေရှင်အဲ့ဒါကိုနံပါတ်1ကိုလိုပါပြီလေညင်းပဲကိုကားတယ်ကိုပါပြီလေထမ်းပြီးတော့ဘယ်သူနောက်လိုက်ရမလဲအာမင်ရောင်းလားโอเคစောက်ပဲရောနောက်ဆုံးဆောင်ပွဲစစ်ပဲเนาะမိကွန်းတွေကိုကျွန်တော်ခုမေးတော့မယ်မိနေရကျွန်တော်ကြားတယ်ဆရာပြောဆရာဆောင်ပွဲစစ်ပါပြီเนาะတင်မဲလူရှိလားရှိတယ်ရှိတယ်เนาะတင်မဲလူကျွန်တော်များကြားတယ်ကျုပ်ကျွန်တော်ဆောင်ပွဲစစ်တဲ့အခါကိုကျွန်တော်ဖြေနိုင်လားမဖြေနိုင်စစ်စစ်သိကြာဘူးဒီမှာရှိတဲ့လူကြောင်းလိုက်ပြီလားကျောင်းလိုက်ပြီ။ဘောဘီဆောင်မွဲအဲ့ဆောင်မွဲ။ကြောင်းလိုက်ပြီလား။ကြောင်းလိုက်ပြီ။ဆိတ်ချလား။ဆိတ်ချတယ်။ကြည့်တော့ဘာကြောင်းလဲလဲ။ဘာကြောင်းလဲလဲ။ဆရာသား။တယောက်ပြောတယောက်ပြော။နော်ဆရာရုပ်စက်ကိုကြောင်းပြဆက်ပြ။တယောက်ပြော။ကြောင်းလိုက်ပြီဘာကြောင်းလဲ။ကဲကဲ။ကြောင်းပြောရက်တယောက်။ဘာသေးပါ။ကြောင်းနေ့စဉ်အတ္တမှာဘော။စာဒီအလိုလိုက်မှာဝိညာဉ်အလိုလိုက်မှာပေါ့နေ့စနေပြကျွန်တော်အမနဲ့ထားလာနဲ့ဖျားရအလိုတော့လိုက်မလားဒါမှမဟုတ်ကျွန်တော်တို့ရဲ့စာဒီအလိုပဲလိုက်မလားပေါ့အဲအဲ့ရာတို့ရဲ့အရေးကြီးတယ်โอเคတော့ပြောင်းလဲပြီးနောက်ပိုင်းဘုတ်ဖြစ်လာရင်နောက်ကတော့ဖြစ်ဖြစ်ရှာတော့သူကအခက်အခဲကြုံလာတိဖြစ်စေပါဒီဒုံနုကပတော်ရယ်ဆက်ရှင်အလို့ချင်နေရှိရင်လည်းထိုးနုကပတော်ဖြစ်ဘုရားလောင်းကြောက်ချင်အဲကျမတော့ဟိုဟာစိတ်တော့ကြောင်းနေသွားပါတယ်ဘာလို့လဲဆိုကျမဘုလိုကဆိုကျမတခင်ရှုဖို့တိခဲကိုနားမလဲဆိုကျမတက်တန်တော့ဗောနော်ဟိုဘာသာပြားဆိုတဲ့ပြန်ဘွားမှာလည်းကျွန်မအပြည့်ရှိနေတယ်အခုတော့ဟိုဆရာလာပြီးဝင်ခဲ့ပေးတဲ့ဝင်ပြီးကြားမှာကျွန်မစိတ်ကြောင်းလာတယ်စိတ်ကြောင်းလဲသွားတဲ့အချိန်မှာအဲဟိုတော့ဒီဆရာမလာခင်ကလေးပေါ့ကျွန်မဆရာလာတဲ့အချိန်မှာကျွန်မကိုစိတ်ဝိညာဉ်ခွာရတော့ပါတယ်ကျွန်မတန်းဆိုင်နေလဲကျွန်မဖတ်ရတတ်ပါတယ်ရှင်ဆိုလို့ရှင်ကျွန်မစိတ်ကြောင်းလဲရတာပေါ့အဲဖျားဖို့ဘုရားတချင်တော့ဆိုကျွန်မဖျားကိုမကြောက်ခဲ့ဘူးအဲကျွန်တော်ဖရားရဲ့အလိုတိုင်းကျမအသက်မရှင်ခဲ့ဘူးကျမရဲ့စိတ်ဆန္ဒတိုင်းမျိုးကျမအသက်ရှင်ခဲ့ပါတယ်အခုတော့ကျမစိတ်ကြောင်းလဲတော့ရေကျွန်တော်ဆရာရဲ့အင်းဝင်ကလေးကြားလီလာကြားတဲ့ခါမှာကျမပုံပြီးစိတ်ကြောင်းလဲတော့ပါတယ်ကျမအခုကျမ်းစာကြီးကျမဖတ်ရှုလာတတ်တယ်ကျမယေရှုကိုပို့ပြီးတော့ကျမယဉ်မီကျောင်းဝင်လာတတ်ပါတယ်အဲ့ဒါစာပြရတော့အကုန်များတယ်ဘာဖြစ်လို့လဲဆိုတော့
နေ့စဉ်နဲ့များကြုံတွေ့တဲ့အရာစာတိအရာတွေဖြစ်။ဘာဖြစ်လို့ဆိုရင်စားရမယ်ဝေးရမယ်နေရမယ်အဲစားရဖို့ရေးနေရေးစီးပွားရေးတာဓမီပတ်ပညာရေးလိုအပ်တဲ့ငွေကြေးအကုန်ကစာတိပဲ။ဒါတွေနဲ့ပဲသွားနေတာ။ဒါမဲ့ဒါတွေနှောင့်လိုက်တဲ့အခါမှာဘာဖြစ်လဲဆိုတော့အရန်ပြန်ပါတယ်အရန်မောတယ်ပေါ့နော်။ဒါမဲ့စရာတွေတင်ချလာတဲ့နှုတ်ကပတ်တော်အားလုံးကစာတိကိုအကုန်လုံးတတ်ပေါ်တတ်ဖြစ်လာတယ်ပေါ့နော်။အဲ့ချိန်မှာပါဖြစ်တယ်ဆိုတော့တကယ်တတ်နိုင်တာဆိုတော့တကယ်မတတ်နိုင်ဘူး။တည့်ရင်းနေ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 ကျွန်တော်တို့ဟိုပါပေါ့ဆူတောင်းချင်းအဖြစ်နှုတ်ပတ်တော်အဖြစ်အဲ့လိုပြင်းပြင်းနဲ့တတ်သွားတာတတ်သွားတဲ့အခါမှာကျွန်တော်တို့အရင်တုန်းကရှာတဲ့အရာပါအပင်ပန်းတဲ့အရာကနှုတ်ကမတော်အဖြစ်ဒီစာပြီးတော့တတ်လိုက်တဲ့အခါမှာခရီးအပြန်ရှာတဲ့အခါမှာအရင်တော့ချွေးတာထွက်တဲ့အရာတွေချွေးတွေတိတ်လာအမောလည်းပြည်လာပါဖြစ်လို့ဆိုရင်နောက်ကတော့အဲမှာပဲသက်ချင်းတွေ၊ကျမ်းမာချင်းတွေ၊နောက်ကောင်းစားချင်းတွေအကုန်လုံးအဲထဲကပဲပြန်လာတဲ့အခါအမောပြေတယ်ပေါ့နော်။အခုဒီကနေ့လည်းဆရာလည်းစာတီးတော့ဟုတ်လား။နောက်ပြီးတော့ဝိညာဉ်ပဲတီးရောတကယ်တမ်းအားကြီးတာဝိညာဉ်ပဲတီးဖြစ်တယ်ပေါ့နော်။ကျွန်တော်ကတက်တာမှလည်းအများကြီးတက်ပြီးကြားလို့ရပါတယ်။ဘာဖြစ်လဲဆိုတော့စာတီးနဲ့လိုက်တဲ့အခါမှာအရှမ်းကိုပင်ပန်းအရှမ်းမောတာငိန်သက်ချင်းနဲ့လုံးဝမရှိဘူးပေါ့နော်။ဝိညာဉ်ပကတိနဲ့လိုက်တဲ့အခါမှာဝမ်းမြောက်ခြင်းနဲ့ရှိလာတယ်။အကုန်လုံးကောင်းသွားတော့ပေါ့နော်။အကုန်လုံးကောင်းသွားတယ်။ဘာဖြစ်လို့လဲဆိုရင်အားလုံးကတော့နာခံခြင်းတွေရှိလာတယ်ပေါ့နော်။အခုတော့ကအားလုံးကအလုပ်ကိုစီရှိတယ်။ဒီနေရာအားတယ်လို့လာဖိုင်တယ်တယောက်မှမရှိဘူး။သူ့အလုပ်နဲ့စာတီးရတော့မယ်ဆိုရင်အခါတော့ရတယ်ဒါပေမဲ့ဝမ်းနေခြင်းနဲ့ရောတော့ကျွန်တော်တို့ဒီမှာဖိုင်နေတာ၃ရက်လုံးအလုပ်သွားလုပ်မယ်သူ့အခါတော့ရှိလာပဲ။တေချာလဲတေချာလဲဒီအလုံးလောက်တဲ့ဝင်တွေဘလောက်ရမှာအားလုံးရှိမှာပဲကျွန်တော်လည်းရှိရခင်ဗျားတို့အားလုံးလည်းဒီဟာချစ်တဲ့ညီကိုလည်းရှိမှာဒါမဲ့အဲ့ဒီအရာကိုထားပြီးတော့အခုနှုတ်ကပတ်တော်လာခံတဲ့အခါမှာကျွန်တော်တို့ဝမ်းကြောက်ခြင်းတွေရချတဲ့ဒီကနေ့ပေါ့နော်အထူးပဲဒီကနေ့မနေ့ကဒီကနေ့နှလုံးသားထဲကနေငွေချင်းနဲ့ဝယ်လို့မရတဲ့ဝမ်းကြောက်ခြင်းတွေကျွန်တော်ရချတာဒါကျွန်တော်လည်းရတယ်အဲဒီဟာညီကိုတွေလည်းရမယ်လို့ကျွန်တော်ယုံကြည်တယ်အဲ့တော့အရန်တံဘုဖြက်လို့မရတဲ့အရာဒါဝိညာဉ်တပိအရာမနော်ဝိညာဉ်ပေါ့ဝိညာဉ်အရာဖြစ်တဲ့အခါမှာလို့အဲတတိခံချင်တာတော့စာတိရောဒီနေ့တော့ကိုယ်ကတတ်နိုင်မှာမဟုတ်ခဏဆရာပြောတယ်လို့ပဲဒီဒီခန္ဓာဒီအရာရှိနေခဲ့တဲ့အခါမှာဒါမဲ့ကျွန်တော်နှုတ်ကပတ်တော်နဲ့နေ့တိုင်းတတ်သွားရမှာအဲ့ဒီအချိန်မှာကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းနဲ့တကယ်စစ်မှန်တဲ့အင်ကျက်ခြင်းနဲ့ကျွန်တော်စစ်မှန်တဲ့ကောင်းချင်းမျိုးကအမှန်ရမယ်ဆိုတဲ့အကြောင်းအပြောကြားလိုပါတယ်အားလုံးပါကြားရှင်းပါကြည့်ပါဆုဘုရားဘုရားဘာသာနေပြီးမှပြောင်းတဲ့ရှင်မနဲ့ရလို့ယေရှုခရစ်တော်ယေရှုခရစ်တော်ဒီတိုင်းမျိုးတို့တာမန်ခရိယံဘွားနဲ့ကျွန်တော်ကအသက်ရှင်ခဲ့တာဖြစ်တယ်နှစ်ချင်းခံခဲ့တာဖြစ်တယ်တို့တော်ညာနဲ့အခုယေရှုတရားအားဖြင့်နော်ယေရှုခရစ်တော်ရဲ့ကားတိုင်းအားဖြင့်ကျွန်တော်ခုနပြောလူဟောင်းကလေနှစ်ကော50ခွင့်ကလူဟောင်းကလေလူတစ်အဖြစ်တို့ကျွန်တော်ကိုပို့ဆောင်ပေးလိုက်တာဖြစ်တယ်။အဲ့ဒါကိုကျွန်တော်အများခွန်အားရတာဖြစ်တယ်။ကျွန်တော်တစ်ချိန်မှာတကယ်လို့ဒါဒီယေရှုခရစ်တော်ရဲ့ဂျေဇုတရားကိုကျွန်တော်မတည်ဘူးဆိုလို့ရှိရင်တည်တဲ့အချိန်မှာတကယ်ကိုငြေသွားမှာဖြစ်တယ်။တာမန်ကျွန်တော်ခရိယန်ဒီအမျိုးသမီးကိုယူခြင်းအပြင်ဘာသာဆိုတဲ့ခရိယန်နဲ့တိုင်းဝိုင်းနဲ့မှာကျွန်တော်ရှိနေလို့ရှိရင်ဒီယေရှုခရစ်တော်ရဲ့ကားတိုင်းပေါ့နော်ဂျေဇုတရားအားကိုကျွန်တော်နားမလည်ခဲ့ဘူးဆိုရင်ဒီနေ့သင်ခန်းစာလို့ပေါ့နော်လူဟောင်းကလေလူတစ်ကျွန်တော်ဘဝမရောက်ပါဘူးဆိုရင်ဘုရားခင်ရဲ့ကောင်းမြတ်ခြင်းကျွန်တော်မချားခဲ့ဘူးဆိုရင်ငရေရောက်ရမှာဖြစ်တဲ့အတွက်ဒီနေ့ဒီကျမ်းပိုက်တင်ခြင်းအပြင်ပို၍နားလည်ပြီးမှဒီဘုရင်ပိုင်းမှာပုံမူပြီးမှရစ်ချက်ဖို့ဘုရားခင်ကြားပြောတဲ့အရာတွေခံစားရရဆိုတာတက်တက်ခံနေတာဖြစ်ပါတယ်ဘုရရှင်ဒီတိုင်းမှာချီးမွေးတာပဲI'll be
你话全部一堆嘛，江东港去的，不给骗嘛，江东港，第二没讲，他妈的讲，俺的江马克里包的干嘛？江里东港包的，我讲你还江马不要挂了，江里东港路路窄。因为中国一定嘛，中文的讲嘞，基本的讲嘞，阿妈的讲，阿弟阿妈中文都我包的，包皮咪就跟中妈比较薄嘞。哎，中国啥哩，中国不读努代吗？以前嘛弄嘞，对不啦？对。人家讲的，喏，中妈中文努代的包皮嘞，对嘞，那么努啊努代包皮嘞，对。所以拍起来干嘛？阿我在讲嘞，中文的讲嘞，阿在讲努代。不多努代嘞，张天那讲的也得讲话费嘞，努代。啊，天数来努起啦。努起，努也是啦。是不？妈妈也是啦，努也，好的嘛啦。天啊，努嘛努也话费嘞，是呢。那么，阿我现在讲，哎，努张天啊，努是，努也是。所以，张天东方啊，哎，张天啊，努代表话费嘞。不如这些，像没用的垃圾把塑料嘛，是吧？对不？碰了把你逼他了。说这个凉水怎么加了？加。然后怎么加？现在人江里说了，不都弄这样嘞？弄啊弄这样，天天弄这路没呀？说爹嘛，就阿龙阿嘞，阿明路收皮子啦啦，平路收皮子啦啦。嗯。然后阿龙阿明路收皮子啦，阿平路收皮子嘞，这样嘛不行。怎么阿弟？啊，对对，俺们是讲，涨皮啊，话不嘞？涨你多毛话不嘞？努代的，哎，涨皮啊，努一个。所以，这个嘛，就拍起来的看嘛，涨皮努代的，人家一话不嘞？对呀。伊在那旅游的呀，以前比嘛，你帮不了中看嘞。是呀，中看，不都要多干努嘞？好些，哪个在路啦？谁在在路啦？谁出在路啦？马路马路边呢？伊在那旅游，俺们话不嘞？都没有了，所以怎么好讲了？不叫我来装逼吧，别来，都带。什么把看你来，一路边来，说边来的别故意把路啊来。一路没事，一路，咱们篱笆啦。边来吧，别来。哎，俺来装逼吧，别来，都带。说啥啥人叫把路啊没？雷通啊没？雷通把把呀不？啥样？啥样嘛？啥路呀？咱们雷通啥路啦？路。别的追嘞。刚的。哎，刚的，俺来装逼吧，别来，都带。一啥人把路啊没？一路走啊没？一路不走过去吧？没嘞？没有。白天出来嘞？哎，早天的吧？没嘞？也出来。哎，早天吧？没嘞？都带。你阿妹今嘛林路吧？出来没？林出来嘛？咱们出来路啦。路。路，没得呀吧？没嘞？林出来。你阿妹今嘛就一路啦？路。路吧？上没嘞？上。那第二第三个路啦？路。阿弟没得呀吧？没多嘞？也有嘞。所以这个咱们叫编辑来，那送叫买，得要好人呢。这样好样的，俺们困难过，就那阿龙那龙对面着，就那西北角这样，喏。这样好样看人的，这样好样看人的，俺们困难。这样好样这样看人的，俺们困难不叫。天罗地罗呀呀嘞，天罗地罗呀天，他罗地罗地，当地北罗湖地，地罗地海，地罗地海罗，江南罗湖地罗湖地。你绿色花落，天罗地亚天，他罗地亚地，天罗地亚都西罗木地地位，天罗地亚万家不露，世俗亚地。万家不露。万家不西啦，万家不露啦。万家不露。万家不露。别尼亚马嘞。别尼亚马嘞。多。多多，代表别尼亚马嘞。多。多。路有点不老嘞。超分脚，一转不老嘞，超分脚。你帮不老嘞？你帮李生，走路八路嘞？八马马路，别那马马路啥嘞？多嘞嘛，一转不老嘞，超分脚。你帮不老嘞？还比如八马马路嘞？哎，你妈吃东西吃嘞？你要记哦，吃东西，哎，怎么嘛？怎么的？阿弥陀佛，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 阿弥陀
ဒီတို့ဘုရားရှင်ဒါရောင်းကောင်းကြီးပေးမယ်ဘသူရှိလဲဘသူရှိလဲရရှိနံပါတ်2ကောင်းကြီးဘသူသိလဲဘုရားရှင်ကောင်းကြီးပေးတော့ဘသူသိလဲဘုရားသိနံပါတ်3ဘသူပေးလဲဘုရားပေးစေလုံးတော့လို့ကျွန်တော်လုံးပေးเนาะဂလိုက်ဆိုဖျားရှိဖျားရှိဖျားသည်ဖျားသည်ဖျားပေးဖျားပေးရှိတဲ့ဖျားဘယ်လိုဖျားလဲဟောရပါဘောလေရှိတဲ့ဖျားဘယ်လိုဖျားလဲဒီမှာဒီမှာတည်နေတည်နေဖျားမြောင်ကြည့်လေရှိတဲ့ဖျားဘယ်လိုဖျားလဲတည်နေဖျားတည်တဲ့ဖျားဘယ်လိုဖျားလဲတည်နေဖျားနောက်ဘာလို့လဲဟာပါဘူးအာမင်အာမင်ဟိုယေရှုကဘာပြောလဲငါသည်လဲကပ်ပါကုန်ပြီတယ်ဟောဒီလိုနဲ့ဒီလိုရှိတယ်ဗျာရှိပဲဖိလိပ္ပိ4:9ငါ့ဖျားသူကြီးဘုံအနုပေါ်၌စာမေတော်မူစီးတဲ့ရှိသည်တိုင်းသင်တို့လူရှိများကိုယေရှုခရစ်အပြင်ဘာပြီလဲပြည့်စုံစေတော်မူလိုက်ကောင်းငင်ဘုံနဲ့ရှိတော်မူသောသင်တို့ဖသည်သင်တို့လူလားသိလားသိတယ်ဆိုကိစ္စဘာလို့လဲဘာလို့ဝင်ခါလားဝင်ခါလားဘာမြတ်မရှိတာလားဘာမြတ်မလိုတာလားဘာမှမလိုတာအာမင်အာမင်ရောရှင်ကောင်းပြပါစေအာမင်